၂၀၁၄ခုနှစ်၊၈လ၊၂ရက်နေ့၊ရန်ကုန်တိုင်းဒေသကြီး၊မြန်ကုန်မြို့နယ်၊တိုက်ဝိုင်း၊ပြည်ထောင်ချောင်းဓမ္မရိပ်သာ၌သင်ကြားပို့ချအပ်သောမိမိတို့ဘောကလက်တွေ့သုံးချနိုင်ရသောပြရားဟောကြားတော်မူခဲ့သည့်ပထံပစ္စယနေဒေတာ ဒေသနာတော်သင်္တန်တရားများသူတရားများကိုမလိလမီမြတ်စွာဘုရားရှင်အားနမောတတ္တ၃ကြိမ်ဖြင့်ည inja ဖြဖြရှိခိုးကြောကြရအောင်နမောတတ္တဘဂဝတော်အရဟတောသမ္မာတံဘုဒ္ဓတ္တနမောတတ္တဘဂဝတော် ရဟတော်ဓမ္မတံဗုဒ္ဓတံနမောတတဘဂဝတော်ရဟတော်ဓမ္မတံဗုဒ္ဓတံမနီရုံကပဋ္ဌာအရမဏပစ္စည်းအနေနဲ့အဲငယ်ပြောခဲ့ပါတယ်။လောကကြီးကမ္ဘာကြီးပုပ်က္ခတ္တဝါတွေ ရာဝတ္ထုတွေအလုံးဟာအာယုံနေ၆ပြီကြည်လိုက်ရင်အာယုံ၅ပါးပဲတွေ့ရမယ်လို့ဆက်ရှိပုဂ္ဂိုလ်တွေမှာတော့၆ပါးတမဲနေရဝတ္ထုတွေမှာအာယုံ၅ပါးအဲ့ဒါလို့အချင်းချုပ်အပြင်မြင်နိုင်တယ်ဒါပြောခဲ့တကယ်ပြည့်မြမိမိတို့အဲ့ဒီအာယုံတွေကိုသဘောပေါက်ဉာဏ်ရောက်ရှိခဲ့မယ်ဆိုရင်အာယုံတွေကို

အတော့လဲအတော့ပြုတ်တယ်ဆိုရင်ဒီအာယုံတွေကိုအတော့ပြုတ်နိုင်မဲ့အတော့လဲအတော့ပြုတ်တတ်တယ်အတော့လဲအတော့ပြုတ်တယ်ဆိုရင်ဒီအာယုံတွေကနေပြီးတော့သောမှုကုသိုလ်တွေဖြစ်နိုင်တယ်နောက်တစ်ချက်အမြင့်စားညာလို့ခေါ်တဲ့မဲ့ညာဘုံညာအမြင့်မားဆုံးအာယုံလို့ခေါ်တဲ့နိဗ္ဗာန်ဒါကိုတိမြန်သွားနိုင်အဲ့တော့ဒါအတော့ခြားတတ်ဖို့နဲ့အတော့ခြားဖို့လို့တယ် อายุนี้ကိုအတုံးခြားနိုင်ဖို့ ਨੇ အတုံးခြားပို့တို့အပ်ပါတယ်ဒီอายุနေဟာအဲ့ဒါလို့ကောင်းတဲ့ဘက်ကိုပဲအကျိုးပေးနိုင်တာလားကောင်းတဲ့ကိစ္စကိုပဲဖြစ် بوا စေနိုင်တာလားဆိုတော့မဟုတ်ဘူးအတုံးမခြားတတ်ရင်အတုံးမခြားနိုင်ခဲ့ရင်အတုံးခြားပုံမှားသွားရင်မကောင်းတဲ့အကုသို့အကြီးအကျယ်ဖြစ် بوا နိုင်နေ อายุโกต้องฉะနိုင်ရဲ့ငัญญံพญဏนิพพานထီခยีပေါ่านနိုင်သလိုကုသိုလ်အများပြဖြစ်နိုင်သလိုအာယုံကိုမမှန်ကန်ကန်အတုံးမချတာအတုံးမချနိုင်ခဲ့ရင်တော့အကုသိုလ်ကြီးမားစွာလဲဖြစ်သွားနိုင်။ဒါဆိုရင်အာယုံนี่ဟာမိမိတို့အတွက်မိတ်ဆွေလားရန်သူလားလို့မေးမိတ်ဆွေလဲမဟုတ်ဘူးရန်သူလဲမဟုတ်ဘူး။အတုံးချတဲ့အပေါ်မူတည်ပြီးတော့ အကောင်းဖြစ်ခြင်းဖြစ်မယ်အဆိုးဖြစ်ခြင်းဖြစ်မယ်မိတ်ဆွေလို့ပြောလို့ရလားဆိုတော့မိတ်ဆွေလည်းမဟုတ်ရန်သူလားဆိုတော့လည်းရန်သူမဟုတ်သုံးဓာတ်ယင်ဆီမသုံးဓာတ်ယင်ပေးအဲ့ဒိလိုသဘာဝရှိနေကြသုံးဓာတ်ယင်မိတ်ဆွေမသုံးဓာတ်ယင်ရန်သူအဲ့ဒိလိုလေသဘောရှိဒါဆိုရင်ဒါနားလဲဖို့အရေးကြီးတာပေါ့နားလဲတော့မှအတုံးချနိုင်မှာ မင်းကြီးကပြောခဲ့တဲ့လောကကြီးကိုအာယုန်နေနဲ့ပေါင်ခတ်ကြည့်ရင်ဗနမျိုးပဲမြင်ရငါမျိုးပဲလောကကြီးကသိကျယ်ပြန့်လာဒီနာကနေအပြင်းထွက်ကြည့်လိုက်ကြောင်ဝိုင်းတွေကနေထွက်ကြည့်လိုက်ကြောင်ဝိုင်းတွေမှာပဲကြည့်ကြည့်ဟောဟိုနမှာတိုက်ကလေးတလုံးဆောက်တိုက်ကြီးတွေတလုံးဆောက်မတော်ကားတွေတွေ့လူတွေတွေ့ရဘလောက်ကွဲတွေ့အမီပညာအပြောတွေသာกว่าတယ်တွေ့ရတာကတော့ပါလေအရာုံအစင်းပဲ အဲ့ဒီအောင်ဆင်းကိုပဲမိမိတို့ကအောင်လို့မမြင်အဆင်းလို့မမြင်တော့ပဲအရာဝတ္ထုပုဂ္ဂိုလ်တ attva လို့မြင်လိုက်တဲ့အခါမိမိတို့အမြင်ဟာကျဉ်းသွားတယ်။ဗာကျဉ်းသွားလဲအမြင်ကျဉ်းသွား။အမြင်ကျဉ်းသွားတဲ့အမြင်လည်းမှားသွားတယ်။ပုဂ္ဂိုလ်တ attva အရာဝတ္ထုဆိုတာတကယ်တော့ပြောလို့ဆိုလို့ရယုံမဲရှိ။ပြောလို့ဆိုလို့ရယုံမဲမိမိတို့ကအမှန်မရှိတဲ့အရာကို တကယ်ရှိတယ်ထင်နေတိလိုက်တော့မှလဲမှားသွားတယ်အမြင်လဲလွန်ကျင်းသွားတယ်တကယ်မြင်နေရတာကဘာမြင်နေရအရှင်းကိုမြင်နေရအယောင်အဆင်းယူနီပြပွားဒီမယ်ဆိုင်ညိုစားရှိတယ်အယောင်အဆင်းမြင်ရအယောင်အဆင်းမြင်ရတာကိုအယောင်အဆင်းမှမတိတော့ပုပ်ကိုထင်ပြစီထင်အရာဝတ္ထုထင်ထင်အဲ့ဒီအထင်ကနေဘာဆက်ရောက်လာလဲ အဲ premises, premises, ့ဒီအထင်အဲ့ဒီအမြင်အဲ့ဒီအယူမှားကနေကောင်းတယ်မကောင်းဘူးဆိုတဲ့ခွဲခြားချက်ကဖြစ်လာ။ကြိုက်တယ်မကြိုက်ဘူးဆိုတဲ့ခွဲခြားချက်ကဖြစ်လာ။ကောင်းတယ်ဆိုတဲ့အစွဲမကောင်းဘူးဆိုတဲ့အစွဲကြိုက်တယ်ဆိုတဲ့အစွဲမကြိုက်ဘူးဆိုတဲ့အစွဲဖြစ်လာတော့ပဋ္ဌာန်းဒေသနာတော်မှာဘယ်ဘဲပြန်လဲသွားလဲ။ හේ တုပစ္စည်းပဲပြန်လဲသွားတယ်။အာယုံကနေ හේ တုပြန်ပြစ်သွားတယ်။အာယုံကနေပါပြစ်လဲ හේ တုအရင်အမျက်ပြန်ပြစ်သွား။ ကြိုက်တယ်ဆိုတော့မှတ်တာကြိုက်တယ်ကောင်းတယ်တော့မကြိုက်ဘူးမကောင်းဘူးဆိုပြီးတော့အဲ့လိုမှတ်တာမှတ်ရုံနဲ့မကဘူးစွဲတယ်ကြိုက်စွဲဆိုတာဖြစ်တာပဲစားကြရလေးတစ်ခုစားဘာတိလဲအရာသာတိတီးပြီးမနေ့ကပြောခဲ့တယ်အာယုန်နေဟာအရှိန်အဟုန်ပြင်းစွာနဲ့ဘာဖြစ်နေလဲပြောင်းလဲနေတာအရှိန်အဟုန်ပြင်းစွာနဲ့ပြောင်းလဲနေတာ အဲလိုအရှိဟုံပြင်းစွာနဲ့ပြောင်းလဲနေတာကိုမမြင်ဘူးမမြင်တော့အိုင်နဲ့မြဲတဲ့အနေနဲ့စွဲထားမယူကားအဲလိုမယူလိုက်တဲ့အခါအကောင်းနေနဲ့စွဲအကြိုက်နေနဲ့စွဲတော့ဘာဖြစ်သွားလဲလောဘအမြစ်ပြန်တွယ်မကြိုက်တဲ့အနေနဲ့စွဲထားတော့ဗာမြစ်တွယ်ဒေါသအမိပြောနေနဲ့မိမိတို့စွဲထားတာတကယ်သဘောမရှိဘူးမရှိတာကိုအရှိလို့ပြီးစွဲထား အမမမတိအမမမတိမောဟအဲဒါလောဘဖြစ်လိုက်မောဟဖြစ်လိုက်ဒေါသဖြစ်လိုက်နေဘယ်မှာသုံးသတ်နိုင်မလဲတဲ့ லோக ဤမှာအမိပြောတွေကလည်းကျေပြတ် லோக တဘောကလည်းကျေပြတ်အာယုန်တဘောကိုစိတ်ကမရောက်ခဲ့ပဲနဲ့ லோக အပြောတွေနောက်လိုက်နေလို့ကတော့လောဘဖြစ်လိုက်ဒေါသဖြစ်လိုက်မတိလိုက်နေအချိန်ကုန်သွားတော့မှာဒီလိုနဲ့နေဒီလိုနဲ့နေ လွတ်ဖို့ဆိုရဲလမ်းဖြစ်နိုင်ပါတော့မဖြစ်နိုင်တော့ဘဂေရွေမြအဲ့ဒီပုံစံတွေဟာဒီလိုအမိပြောနဲ့သဘောမခွဲခြားနိုင်ခဲ့ဘူးဆိုရင်တရားဓမ္မတွေဘယ်လောက်ကြိုးစားအားထုတ်အားထုတ်လူရင်းကိုမရောက်နိုင်တဲ့အခြေအနေမျိုးတဲ့အဲ့တော့ဒီနေရာကနေပဋ္ဌာန်းဒေသနာတော်အနေကြီးတဲ့အခါအမှန်ရှိကိုမှန်ရှိတိုင်းသိအောင်ကြိုးစားဗုဒ္ဓဥဆုံးသိလာတဲ့အခါ မနာရှိတာတိလာတော့မာရမရှိတာတွေလဲပြောက်သွားမှာပေါ့အမားပြောက်ပြီးဟေဆိုရင်နောက်ထပ်ထပြီးတော့လ ీల အာယုန်นี่ဟာပုဂ္ဂိုလ်တ ত্ত্ব ဝါမဟုတ်တဲ့အာယုန်นี่ဟာဘာတဘောများရှိတယ်လဲကြည့်တော့အရှိအဟုန်ပြေသွားတဲ့ဘာဖြစ်နေလဲကြောင်းလဲနေကြောင်းတာပေါ့မနေ့ရက်နဲ့ဒီနေ့တူလားဒီမနေ့နဲ့ဒီညနေ့တူလားမြဲရန်ပြောင်း ยาวလဲဘုံဟာတခါတည်းရံမှာမျက်စိဖြင့်ကြည့်လို့မမြင်အောင်나ဤလက်တံလေးမင်းရပြောခဲ့စက္ကဏံလေးတွေသွားနေတာတွေ့ရမိနစ်တန်နဲ့나ဤတန်သွားတာတွေ့ရလားမတွေ့ရပေမဲ့တဏာကြီးကနေပဲပြောင်းလဲနှစ်นาฬကြီးနှစ်นาฬကြီးကနေပဲပြောင်းပြောင်းသလားမပြောင်းလားမျက်စိနဲ့ကြည့်တော့မမြင်အောင်ဒါပေမဲ့တကယ်ပြောင်းနေဇောနိတုစွာပဲရာဝုဓုတွေအောင်ဆင်းနေဟာအဟောင်းနဲ့ အကောင်းနဲ့အဟောင်းအမြင်ရံပြောင်းနေတယ်အကောင်းကလည်းပြောင်းလဲအဟောင်းအရှိန်ဟုန်ပြင်းစွာနဲ့ပြောင်းနေတာညံနဲ့တိပါတဲ့ဘာနဲ့တိရမလဲညံနဲ့တိဘရမဥဆုံးမိမိတို့စီမှရှိတဲ့အမှားဖျောက်နိုင်ဖို့ပက္ကောတတ္တဝါတွေပြောင်းပြီးတော့ယောက်ျားမိမတွေပြောင်းပြီးမျက်စိဖြစ်မြင်ရတဲ့အရာဘာလို့တိအောင်ကြိုးစားမလဲအစင်းလို့တိအောင်ကြိုးစားတကယ်လဲရှိလားမရှိဘူးလားရှိတကယ်ရှိတာကိုတကယ်ရှိမှန်တိခဲ့ရင် ရထာဘုဒ္ဓဉာဏ်လို့ဟုတ်တိုင်းမှန်ရာတိတယ်။အခုတော့မိမိတို့သိထားတာကိုမွေးထားတဲ့သာသမီတွေ့ရင်ဘ ᱹ လူမြင်လေဟာသာသမီမြင်တယ်ပဲပြောတာတကယ်မြင်ရတာကပါမြင်ရအစင်းမြင်ရအစင်းပြောက်ပြီးတော့သာသမီရောက်သွားတော့အမှန်ပြောက်ပြီးတော့အမားကရောက်သာသမီမဟုတ်ဘူးလားခင်ဗျာဆိုတော့ဟုတ်တယ်အပြောပဲဟုတ်တာတဘောမှမဟုတ်တကယ်တဘောမှပါရှိလေအစင်းပဲရှိကိုလဲကိုချေကိုကို ကိုသုံးဆောင်နေတဲ့ပြည့်စုံရာဝတ္ထုအဝေါ်စားအသုံးဆောင်မျက်စိနဲ့ကြည့်ဗာမြင်ရအရှင်းပဲမြင်ရဒါပေမဲ့ကိုကအမျိုးမျိုးထင်တယ်ဒါအင်းကြီးလုံကြီးဒါကရွှေစိန်ကြောက်တမ်းဗရမျာလက်ချီကောင်းကားအဲ့ဒီလိုကြီးမြင်နေရတော့တကယ်ရှိတာကိုမြင်တာလားတကယ်မရှိတာကိုမြင်တာလားတကယ်မရှိတာမြင်အမြင်ချင်းသွားတယ်မရှိတာကြီးအရှိလုပ်ပြီးမြင်ဒီမြင်ရဟိုးငငယ်လေးတွေကမြင်နေတာ အမြင့်ကျင်းနဲ့ခေါ်တာပေါ့အမြင့်ကျဲလာရင်တကယ်မရှိတာကိုလည်းမြင်မယ်တကယ်ရှိတာကိုလည်းမြင်မယ်လောကသုံးနေအဖျင်တကယ်မရှိတာနဲ့သုံးဓမ္မတဘောနေအဖျင်တော့ဒါနဲ့သုံးမယ်တကယ်ရှိတာနဲ့သုံးအမြင့်ကျဲလာမကျဲဘူးလားအမြင့်ကျဲရင်လွတ်အောင်သွားနိုင်ဒုက္ခပေါင်းကလွတ်အောင်သွားအမြင့်ကျင်းရင်တော့ဒုက္ခကမလွတ်နိုင်ဒီတော့အာယုဏ်နေဟာလောကကြီးဟာအာယုဏ်နေပါလို့ အဲ့ဒါရောက်အောင်မိမိတို့စိတ်ကဝေဘံပိုင်းချပေးနေရတော့ကကြီးကဘာလဲအာယုန်နေပါအာယုန်ထိရောက်အောင်စိတ်ပို့ပါငကိုယ်ပြောတွေကတော့သိပြီးသားအဓုပြောစရာလိုသေးလားမလိုတော့ဘူးအခုသိရမဲ့ကိစ္စကြတော့အခုမှကြာဘူးတဲ့အတွက်ဒီအစ်တရမခိုင်းနေဘူးမခိုင်းနေတော့ပါလို့ကလေ့ကျင့်ပေးရမောရကတို့ တားလို့ပြောမလားအသိ én လို့ပြောမလားရောက်အောင်ပို့အဲ့ဒီအမြင်ဆိုနှစ်မျိုးမြင်လာလိမ့်တားလို့လည်းမြင်မယ်အသိ én လို့လည်းမြင်အသိ én လို့မြင်တာ ਨੇ နောက်ထပ်ညာတစ်ချက်ဝင်အသိ én မှန်သမျှဒီဘာတဘာဝရှိလဲအရှိအဟုန်ပြင်းစွာ ਨੇ ပြောင်းလဲနေတယ်အရှိအဟုန်ပြင်းထန်စွာ ਨੇ ပြောင်းလဲတကယ်၍များပြောင်းလဲသွားခဲ့သည်ရှိတော်ယုံကနယ်ကြီးကြီးမားမားပြောင်းလဲတာဤ ਨੇ ကြောင့်ဝါခန္ဓာရေရှိမလားမရှိဘူးလားရှိတယ်လေ့ကျင့်ထားရင်ရှိ ခန္ဓာယေရှိလက်အဲ့လိုမမဟုတ်ယင်မလေးကျင့်ထားယင်ခန္ဓာယေမရှိအမြင်ကျင်းတဲ့အတွက်အဲ့ဒီအပေါ်မှာအစွဲနဲ့တွားနေတော့လောဘဖြစ်မယ်ဒေါသဖြစ်မယ်အတ္တိညာအမှန်ကိုမသိတဲ့အတွက်မောဟကအပြည့်បာပြီးသားဒီတော့ဒီအပူတွေဘယ်တော့မှလွတ်မလဲမေမလွတ်နိုင်တော့ခုနာပြောတဲ့သာဘူးသမိဘူးပစ္စည်းဘူးအရာဝတ္ထုဘူး အဲ့ဒီဟာတွေကမိမိတို့ကိုတລະဇတ်နှိပ်စက်နေတော့အဲ့တော့ယခုသင်န်းတက်ကြတဲ့သူတော်ကောင်းတွေဟာဥကျဉ်တာလားအေးကျင်တာလားအဲအေးကျင်ရင်အဲ့ဒါမြင်အောင်တော့ကြိုးစားအလကားတော့အေးပါမလားနေရိုးနေစင်တိုင်းတော့မအေးပါဘူးနှမျိုးမြင်ရအာသမီလူလည်းမြင်လို့ရတယ်ကိုမြင်ရတဲ့အရာကိုလည်းမပါလို့တည်ရအစင်းကိုလည်းကိုခြေတွေလက်ခြေလူလည်းမြင်လို့ရတယ် မြင်လ e ိ illa, wa, ု့တွေ့ရတဲ့အရာဘာလို့လဲသိရအဆင်းလို့လဲသိတိနိုင်ရအဲ့ဒါကြိုးစားအဆင်းဟာအချိန်ဟုံပြင်းစွာပြောင်းလဲနေတယ်ဆိုတော့အဆင်းရောင်ကပြတ်တက်လာမပြတ်တောက်ဘူးလားပြတ်တက်တယ်လူတွေကအသားဖြူသဘောကြအသားကဖြူးခြင်းဖြူမှာတော့ကြာမဲခြင်းမဲတာလေဟုတ်ပြီအချိန်ဟုံပြင်းစွာနဲ့ပြောင်းလဲနေတဲ့သဘာဝကတိတဲ့အခါကျတော့လူနေရကနေမဲသွာစိတ်တွေကမခံနိုင်တာရှိသေးလား မရှိတော့ညာကဝင်နေပြီညာမဝင်ထားတဲ့သူကြတော့လက်မခံနိုင်ဒီလိုဖြစ်ရလားဒီလိုဖြစ်ရလားသူဘာသာသူသူကဖြစ်နေမဲ့တဘာวะသူဖြစ်လာတဲ့အခါမှာကိုကမခံစားနိုင်ဘူးဖြစ်သွားတယ်ဘာဖြစ်လို့လဲအမြင်ချင်းလို့ဒီလိုဖြစ်တတ်တဲ့ဘောဖြစ်လေဖြစ်နေတဲ့ဘောမသိထားဘူးအဲ့ဒီအသည့်ကိုညာဖြစ်ဖြစ်အောင်မလိကျင့်ထားတဲ့အတွက်ကြောင့်လေအဲ့ဒီလိုကားတော့ ไอ้ดออะระบดุคังอ่ะแหละกูเว้ยขาโหเปียงเล่มุตบาววาจีก็တော့ตู้ลั้นเซนအတိုင်းเปียงမလားမเปียง un ล่ะเปียงมาပဲกูอ่ะကိုယောကာယလုခါတော့กูเว้ยခါသူကတော့ကိုစိတ်အလိုအတိုင်းလိုက်ပြီးတော့မเปียงလဲပဲหนีမလားမหนีဘူးတဲ့ဒါဆိုရင်กูစိတ်ချမ်းသာဖို့စိတ်တက်တာဖို့စိတ်အပူတွေမရှိဘူးအဲ့ဒီတဘာဝမင်းအောင်ကြည်ပြီးသူ့သဘောအတိုင်းဖြစ်လာတဲ့ခါ စိတ်ကအေဂျန်ဆိုာနဲ့လက်ခံပေးလိုက်လက်လက်လက်ခံနိုင်သွားလိုက်အဲ့ဒါဆိုတော့ကောင်းမလားမကောင်းဘူးလားတက်တာမလားမတက်တာဘူးလားတက်တာတယ်ဒါကြောင့်အပိဓမ္မတေသနာတော့ဟာအမြန်ဆုံးနည်းနဲ့အတ္တသာဆုံးအကောင်းဆုံးဆိုပြီးတော့အစကပြောခဲ့ပါအမြန်ကောင်းတက်တာအပိဓမ္မအသုံးချနိုင်အလွန်မြန်တဲ့အလွန်ကောင်းတဲ့အလွန်တက်တာစိတ်ဘူးမရှိဘူးစိတ်အညှိစိတ်ဆိုစိတ်ကဘာမှမရှိဘူးစိတ်သိက္ခန္ဓာ စိတ်ไตသက်တာစိတ်ပေါပါလွတ်လပ်။ကောင်းသလားမကောင်းဘူးလားကောင်းနေ။ဒါပေမဲ့အဆာကပြောခဲ့သလိုအာယုံမှန်တိအောင်လဲကြိုးစား။အာယုံနေကိုအာယုံမှန်တိပြီးတော့အဲ့ဒီအာယုံကိုအသုံးချနိုင်ရအသုံးချနိုင်အောင်လဲကြိုးစား။အာယုံကိုအသုံးချလဲအသုံးချတာကအသုံးချနိုင်အောင်လဲကြိုးစား။ကြဲဒါဆိုရင်ဒီအာယုံနေဟာ အဲ့လိုနေအားဖြင့်မိမိတို့စိတ်ကိုချမ်းသာမှုတည်တာမှုကိုဖြစ်ပေါ်စေမိတယ်။ဒါပေမဲ့အခုဖြစ်နေတာကတော့အာယုန်နေဆွဲရအောင်စိတ်ကကောက်ကောက်ပါဘယ်ရောက်ပါလဲ။အာယုန်နေဆွဲရအောင်စိတ်ကကောက်ကောက်ပါ။အာယုန်ကလည်းပဲဆွဲတဲ့အခါမှာဖြည်းဖြည်းလာအရှိန်ဟုန်ပြင်းစွာနဲ့လာဆိုအရှိန်ဟုန်ပြင်းစွာနဲ့ဆွဲတာ။လူတယောက်ကိုဆောင့်ဆွဲလိုက်ရဲအဲ့ဒီလူဟာမတ်တရပ်နေနိုင်လား။ မနေနိုင်မောက်ရဲလဲတော့တာပြင်းပြင်းထန်ထန်ဆွဲခံရရင်ပြင်းပြင်းထန်ထန်ထိ깟တန်ရာရတော့တာပဲမှတ်တာနော်ပြင်းပြင်းထန်ထန်ဆွဲခံရရင်ပြင်းပြင်းထန်ထန်ထိ깟တန်ရာရမိမိတို့စိတ်တွေကိုအာယုန်တွေကဓလဇဆွဲနေတာမနာရမ်းဆွဲတဲ့အေးအေးသက်သာလာဆိုတော့မဟုတ်ဘူးပူပူလောင်လောင်ပြင်းပြင်းထန်ထန်ဆွဲနေတော့အပြင်းထန်ဆွဲတော့စိတ်ကမောက်ရဲလဲတာပေါ့စိတ်ဘာဖြစ်လဲ ပေါက်ရလေညများတယ်ဆိုတာအဲ့ဒါလူတွေသိပြာများတာညများတယ်ဆိုတာညပါရလို့တုံးတယ်ညပါရဆိုတာရောက်ောက်နဲ့ညပါရဆိုတာရောက်ရခတ်တာညပါဒဆိုတဲ့စကားလုံးကြတော့သူတို့ကကိုသိချင်အောင်ပျက်စီးစေလိုတဲ့စိတ်ကြတော့ညပါဒဒေါသညပါရကြတော့ရောက်ရခတ်တာသိပြလွမှုဝိဇိကေစားတို့ဥဒိစ္စတို့ကုတ်ကုတ်စားတို့အဲ့ဒီထဲမှာထဲရင်မောဟတဲ့သူကရောက်လူတွေဟာညာမဖြစ်ကြတော့ ဘာビルလေအာယုန်င်းကဒါအွှဲတော့စိတ်ကမောက်ရဲလဲရောစိတ်ကရောက်ရခတ်နေပြီညနေဘက်လည်းပဲရောက်မံငကိုမတိဈာတဲ့ဘက်လည်းပဲရောက်အနတ်นอนတဲ့ဘက်လည်းရောက်တခါမှနာရတယ်မရှိအဲဒါလောက်ဆွဲခံရတော့ပြင်းပြင်းထန်ထန်ဆွဲခံရတော့စိတ်ဘာဖြစ်သွားလဲမောက်ရဲလဲတာပေါ့မောက်ရဲလဲတော့အကောင်ဖြစ်တာလားအဆိုးဖြစ်တာလားအဆိုးဖြစ်တာမောက်ရဲလဲတဲ့လူကဘာမှကောင်းတာမဟုတ်ဘူးတက်တာတာမဟုတ်ဒัญญาနာတိယဖြစ်တာကြီးပဲ ကြဲရတော့စိတ်ကလည်းပဲရုပ်ပိုင်းဆိုင်ရာမောက်ရဲလဲတော့လူဝတိတယ်စိတ်မောက်ရဲလဲတော့လူတိလားမတိဘူးဒါပေမဲ့စိတ်ကအမြဲတမ်းမောက်ဇွဲခန့်နေရဟိုတုန်းကကြဘူးတယ်ဟိုအခင်းငင်ငယ်တုန်းကဒီလိုပဲထိုင်နေကြပြုနေကြရဲ့နဲ့တချင်းတန်ကြတချို့ကတချင်းရတချင်းရတော့ဆိုးတယ်ဒါဆိုလဲဆိုတော့အာယုံနေဟိုမိုးရွာရင်ပြောတယ်ဆိုတာတို့လိုဟာမျိုးပေါ့တချင်းထဲမှာ ကျွကြတော့လေလောနဲ့ဆွေးတဲ့တဲ့ချင်းကြတော့လေဒီချိန်မှာဘလူတ္တိရနေတယ်ဆိုတာ၄သိုးတာပေါ့တို့တော့စဉ်းစားကြည့်စိတ်ကဒုဘာသာသူနေတာစိတ်ကဘလူနေလေဒုဘာသာသူနေတာအယုန်နေဆွေးတဲ့ဤနောက်စိတ်ကိုမထိန်နိုင်တော့စိတ်ကပ ావ လားမပ ావ လားပာတော့ပာတော့တော့စိတ်ကခံစားရတယ်ဆိုတာဖြစ်လားမဖြစ်လားလေခံစားဒုဟာသူနေရင်ခံစားရမလားမခံစား ဘာဝိလူခံစားရလဲအာယုန်နေတော့ပောက်ပောက်ပါအောင်လိုက်သွားလဲလိုက်သွားတော့ခံရပြီဘောဟိုကသူ့ကောင်းကျိုးပေးမှမဟုတ်ပဲနှိမ့်ဆက်နှိမ့်ဆက်ဖို့အတွက်ဆွဲတဲ့ဥစ္စာဒုကရောက်ဖို့အတွက်ဆွဲတာအဲဒီတော့အဲ့ဒါကိုမိမိတို့ကအာယုန်ကိုအာယုလို့မှမသိပုဂ္ဂိုလ်တ attva လို့ထင်တော့သိခဲ့ခံစားချက်ကပိုပြင်းထန်အာယုန်ကိုအာယုနေနဲ့တိပြီးတော့သူတို့တဘာဝလ ీల ာသူတို့တဘာဝလ ీల ာသူတို့သဘောသိရင်ခုနပြောခဲ့တယ်သူကိုယ်အသုံးချ ชาติไหนชาไหนตลอดอกางผิดล่ะไม่ผิดล่ะผิดเถอะทุกข์โตมชาไหนไม่ชาไหนตลอด तू อ่ะอโศดุขะไปมะล่ะไม่ไปล่ะไปเถอะดังโซยน์ตู้เล่ล่ะก็ดีกองหาดุขะเล่ยောက်หน่ายเนี่ยกองโชเล่ไปหน่ายเนี่ยสรุปดุขะบโลยောက်หน่ายเลยอายุมั่นไม่ติเวเนปกโกทีอปุริยาวินวิ่งไปแล้วลောบะผิดโธตะผิดเนี่ยบายောက်ล่ะมะเลดุขะยောက်โธตะฤตตกะฤตผิดดุขะยောက်โหลชินแม่หมองย์ดุขะยောက် သူဆွဲတိုင်းသူ့နောက်ပါရင်ဒုက္ခရောက်အဲသူ့ကြောင့်တည်ပြီးတော့သူ့သဘောမြင်လို့စိတ်ကအဆွဲမခံရတော့ရင်အာယုံဆွဲရအောင်စိတ်ကမပါတော့ရင်စိတ်ကလွတ်လပ်အေးချမ်းတက်တာပြီးတော့ဒုက္ခမရောက်တော့ဘူးခုနပြောခဲ့တယ်သုံးတတ်လျင်ဖေးမသုံးတတ်လျင်ဘေးသုံးတတ်ရင်မိတ်ဆွေမသုံးတတ်ရင်ရန်သူဘီးလို့ပဲဘီးမပါပဲလဲနေလို့ရလားမရဘူးထမင်းဟင်းချက်ပြုတ် အလင်းရောက်ရဖို့မိအသုံးပြုရအဲ့ဒီမိဟာသုံးတက်ရင်ပါဖြစ်တယ်မိတ်ဆွေအသုံးတက်သူလောင်ရင်အကုန်ပြောင်း哦ပူလဲပူသေးတယ်မဲလဲမဲသေးတယ်အဲ့တော့ငာယုံနေဟာလည်းပဲဒုနီတူစွာသုံးတက်ရင်မိတ်ဆွေမသုံးတက်ရင်ရန်သူမသုံးတက်ဘူးဆိုရင်သူကဒေါဘာဖြစ်မယ်ဒေါတာဖြစ်မယ်မာနတွေဖြစ်မယ်သောကတွေဖြစ်မယ်မောဟတွေဖြစ်မယ်ပူလောင်ပြီးတော့ရောက်ရက်ခတ် ကွနပြောတဲ့သူတို့ဆွဲတိုင်းပါစိတ်ကမောက်ရဲလဲအလဲကွဲနဲ့ဒုက္ခရောက်ဒါနဲ့ပဲနေရလိမ့်ကျေကြွေးမြာသူတို့ကိုအသုံးချတတ်ရင်စိတ်ကငြိအေးမှုလွမြောက်မှုချမ်းသာမှုကိုရလိမ့်မယ်ဘယ်လိုအသုံးချမလဲဆိုတော့အယုံကိုလေးလာတဲ့အယုံမပါလို့မလဲလေးလာအယုံကိုလေးလာတော့အယုံဆိုတာဘာဒီလဲတဲ့အသင်းအတန်အနှအယတာတွေ့ထိပ်เสียရ ဘောကြံစီတွေးတော်စရာထားလိုက်ရုပ်ပိုင်းဆိုင်ရာအာယုန်တွေကတိလွယ်မြင့်လွယ်လို့သူတို့ကိုအရင်ဆုံးရှင်းအခြင်းအေတို့အနံ့တို့အရတာတို့တွေးကြည့်စရာတော့သူတို့နဲ့စိတ်နဲ့ဘယ်လိုဆက်ဆက်နေလဲပဋ္ဌာန်းကထုတ်ပြတယ်ရူပယတနစကုဝိညာဏတ္တအာရမဏပြည့်စိနပြည့်စယောဘုရားကဆက်ဆက်ပြရူပယတနအခြင်းဟာတကုဝိညာဏတ္တမြင့်တိစိတ်အားအာရမဏပြည့်စိနပြည့်စယောဆွဲဆောင်တဲ့အနေနဲ့ ผิดพอเสียแต่อนีเนี่ยเยซูหยุบไปเด้อายงก็ไส้โกเยซูหยุบไล่ตาไส้โกเมนติกว่าติဆိုတော့ไส้ก็ติแต่อนีเนี่ยผิดล่ะตู้โกติไขไล่တော့ติแต่อนีเนี่ยผิดล่ะเคสก็อฤษมาริมบีเด้อายงก็ไส้โกบาပြောแหละเมนง่าโหติกว่าติกว่าဆိုတော့โหก็ติล่ะไม่ติล่ะติเด้ติพี่တော့ไอ้อายงก็ดิไดณีตาไม่เข้ากู อเส้นอายุน <Tipp ett ings throat> ี <klore> ้ตบาวะตะคู่ถักจี้ไล่တော့ตะดินกอาพิ่งအချိန်ဟုန်င်းစွာဘာဖြစ်ပြောင်းလဲပြောင်းသွားပြီးရင်ဆိုင်လေတကူဖြစ်ဖို့အတွက်အเส้นอายุလေးကအောင်လေးတကူက Jesus ပြုတ်လိုက်တယ်ဘေးင่าတီးกว่าဘွားတစ်ချက်တီးအဲ့ဒီအเส้นอายุဟာคุณน่ะပြောခဲ့တဲ့ဒုတိယဇင်နေအပြင်မแย่နေလာမแย่နေဘူးล่ะမแย่နေဘူးအချိန်တိုင်းအချိန်အချိန်တိုင်းအချိန်ဟုန်င်းစွာပြောင်းလဲနေတာ ญาณเนี่ยทอดจีบอ่ะแน่ๆတော့ခက်လေအောင်ပြောင်းလို့လဲပဲမိမိတို့ရုပ်ကြီးတွေโอမင်းยွတ်ดွားตัวดาမပြောင်းရင်ไอ้လို့ยွတ်ดွားဖြစ်ပါမလားญาณเนี่ยကြည့်ခိုင်းတာမျုံငယ်တော့မြင်ချင်မမြင်ပဲမျုံငယ်မြင်ရတာလည်းရှိแกဟုတ်ပြီးအသင်းအာယုံကစိတ်ကိုတိ့ဖို့အတွက်ခြေစုပြုတဲ့အခါမှာအကြာဤနေတာလ่ะခဏလေးလ่ะခဏလေးတခါတိ့တခါတိ့ငါတခါကြည့်กว่าမင်းတခါကြည့်မင်းတခါပျောက်သွားတာနဲ့ငါလည်းတခါကြောင်းတာပဲ ယောက်ပိုင်းဆိုင်ရာပြောင်းလားမပြောင်းဘူးလားယောက်ပိုင်းဆိုင်ရာပြောင်းသလိုနောက်တစ်ခါမင်းပြန်ကြည့်နောက်တစ်ခါတိမဲ့အဲ့ဒီတခါကြည့်ရင်မပြည့်သွားတခါတည်သွားတာပဲအဲ့ဒီသဘောသဘောမပေါက်ရင်အမှန်နဲ့ကြီးအမှန်ကပို့ပြီးတော့သဘောပေါက်လွယ်ယောက်ပိုင်းဆိုင်ရာကအပြည့်မြင်ဖို့ကညံနဲ့ကုနေရအမှန်ကပို့ပြီးတိတာသောတာယရဏသတ္တယရဏသောတာဝိညာဏတ္တာအာရမဏပြည့်စင်နာပြည့်စျောအမှန်ဒီ जाती सैग को आरमना सैग को ဖြစ်ပေါ်စေတဲ့အနေနဲ့ဆွဲဆောင်တဲ့အနေနဲ့ပါလို့လဲယေစုပြုတယ်ဘုရားကပြောခဲ့အတန်လေးတဏ္ဍပေါ်လာဗာ सैग ဖြစ်လာ widetilde सैग जाति တဲ့ सैग ဖြစ်လာအတန်က जाति सैग ကိုဗာပြောလဲမင်းငါ့ကို widetilde กว่า जाति सैग ကလည်းအတန်ကြတော့ widetilde လားမ widetilde ဘူးလား widetilde တယ်ဟုတ်ပြီ जाति सैग က widetilde တယ်အတန်ကမြဲနေလားမမြဲနေဘူးလား ယုတ်ပိုင်းဆိုင်ရာတို့သည်တရင်ကအတွင်းမှာရှေုံုံပြင်းစွာဗာပြဲသွားပြောင်းလဲသွားသရီတာထာကြီးခဲရင်တော့မခဲရင်မှုသရီမထာရင်မတိဘူးအဲ့တော့အ딴တစ်ခါကြာကြာစိတ်တစ်ခါပေါ်အဲ့ဒီအ딴အကြည်နေလာမနေဘူးလားဖက်ထွက်ချင်းပြောက်သွားတာလေနဲ့အ딴ကိုထုတ်วะတစ်ခါပြောလေတစ်ခါသေးနှစ်ထွေပြောမဖြစ်တစ်ခါပြောတဲ့လေဟာဗာပြဲသွားတယ်တစ်ခါလဲပြောက်သွားလူကာကြီးဆိုရင် လီကုံနာနဲ့အသင်လည်းကြောက်သွားတယ်။လီလည်းဒေပြီအသင်လည်းဒေပြီ။ကြောက်လာမပြောက်ဘူးလား။ဒါကြီးလို့ပြောလိုက်ရင်တီတဲ့စိတ်ကလည်းပေါ်လာမပေါ်ဘူးလား။သူ့ကိုတီတဲ့စိတ်ကိုတီအောင်လို့ဂျေဆုပြုတဲ့အသင်သည်တဲ့တခဏချင်းပြောက်တခဏချင်းသေးအသင်ဖြစ်ပေါ်စေတဲ့လေယာနဲ့တခဏချင်းဖြစ်တခဏချင်းပြောက်မြဲလားမမြဲဘူးလား။ အရင်မဲ့စိတ်ကအဲ့လိုမဟုတ်ဘူးစိတ်ကြတော့လောဘနဲ့ပေါင်းဒေါသနဲ့ပေါင်းပြီးတော့စိတ်ကဖွဲဆမ်းလိုက်တယ်အနှံကအပြောက်သွားပြီသူကျေစုပြုတဲ့ရုပ်ကြီးကအပြောက်သွားပြီစိတ်แทးကကြံနေတယ်သူ့ဘာသာသူဆိုသူမကြံပါဘူးအာယုံပြောက်သွားတာကိုမမြင်လိုက်ဘူးမြင်အောင်လည်းမကြိုးစားဘူးစိတ်ကလောဘနဲ့ပေါင်းပြီးဒီသင်လေးကောင်းလိုက်တာစိတ်แทကြံခဲ့လားမကြံခဲ့ဘူး တော ais, Depois, said, ်ဗမြ Then, ဲ strong, ့တွ like Blessed Blessed ေတော့ဆွဲဆက်လိုက်ဤတံမကောင်းမှုမကြိုက်ဘူးဖြစ်လားဖြေသွားလားမဖြေသွားဘူးလားအာယုံနေကိုလေးလာပါဆိုတာအဲ့ဒါပြောတာအာယုံနေကိုလေးလာရင်အာယုံကတခါပြောလေတခါတေးနှခါပြောလို့ရလားနာကလည်းကြားတဲ့အခါမှာတခါကြားတဲ့အနံတခါပျောက်တခါကြားချိန်တခါတေးနှခါကြားလို့ရလား မရဘူးနောက်တခါအတိတ်ပဲကြားတာရှေ့ဟဟပျောက်သွားပြီအဲ့လိုတဘာဝမှာရှိနေတာတခါပြစ်တခါပျောက်ကိုစိတ်ကိုဖြစ်ပေါ်စေတတ်တဲ့အရာတွေဟာတခါပြစ်တခါပျောက်လို့ទីခဲ့ရင်စိတ်ကလောဘအနေနဲ့ကောင်းတယ်กว่าကြိုက်တယ်กว่าစွဲတယ်กว่าဆိုတာလာလို့ရသေးလားမပျောက်ဘူးထင်လို့စွဲတာပျောက်ရင်ဘယ်နှတော့သွဲစွဲလို့ရသေးလားမပျောက်ဘူးထင်လို့မပျောက်လို့သာဒေါသထွက်တာပျောက်သွားတဲ့ဟာကိုဒေါသထွက်လို့ရလား ရောက်နေမှာဘာမှတော့တာထွက်စရာမရှိတော့ဒီတော့ဘာလိလာခိုင်လဲအာယုံတွေကိုလိလာအာယုံတွေကိုလိလာရင်အာယုံဟာအခုပေါ်ပြီးတော့ပါဖြစ်အခုပျောက်သွားအခုပေါ်အခုပျောက်ဆိုတော့စိတ်ကစွဲထားလို့ရတယ်လားအကောင်းနေနဲ့လဲစိတ်ဆွဲလာလို့မရတော့အဆိုးနေနဲ့လဲမစိတ်ဆွဲလာလို့ရတယ်လားဘိုးမှာတစ်ခါဖြစ်ပြီးတစ်ခါပျောက်သွားတော့မှန်လားမမှန်ဘူးလားအမှန်ဟိုတိတဲ့အတွက် အမှန်မဟုတ်တာအမှန် ਉਹ မသိနိုင်တဲ့မောဟလဲပျောက်လာမပျောက်ဘူးလားအမှန်တကယ်ទីသွားမှတော့ទីသွားပြီဆိုတာမတည်မှုလဲပျောက်သွားတော့တာပဲဒါဆိုရင်စိတ်ကဒီအယုံကိုလေးလာလိုက်တဲ့အခါမှာအယုံနေဟာပုပ်ကိုတတ္တဝါလဲမဟုတ်ပါဘူးစိတ်ကတော့ဖြစ်စီတာတော့အမှန်ပဲဖြစ်ပေါ်ခြင်းဖြစ်ပေါ်ခြင်းဖြစ်ပေါ်ရင်းဖြစ်ပေါ်ခြင်းရှည်ဟုံပြစ်စွာနဲ့ပျောက်ွယ်သွားတဲ့အတွဲကြောင့်ใจซွဲလဲပဲ ถาလို့မရမကြိုက်စွဲလည်းပဲถาလို့မရတကယ်ဖြစ်ပေါ်နေတာဖြစ်ပေါ်ရင်ဖြစ်ပေါ်ခြင်းပြောက်ဝါတာ widetilde တဲ့အတွက်အမှန်ကို widetilde တဲ့အတွက်အမားကလည်းပဲမဝင်တော့ဘူးဒါဆိုရင်စိတ်ကလောဘမရှိဒေါသမရှိမောဟမရှိတော့အေးမလားမအေးဘူးလားတက်တာမလားမတက်ဘူးလားစိတ်ကဆွဲတိုင်းပါလို့အယုံนี่ပြောက်သွားတဲ့ပေမဲ့သူကမပြောက်ဘူးထပ်ပြီးတော့ခยีသွားနေတဲ့အတွက်အဲ့ဒီအယုံစီပဲ မရှိတော့တဲ့အာယုန်စီပဲတကြောပြန်နကြောပြန်သုံးကြောပြန်သွားဘေးမှလာမပင်ပန်းဘူးလားအာယုန်ကတော့တခါတည်းသူကဆွဲပြီးတခါတည်းပြီးသွားတာစိတ်ကပြီးနိုင်လားမပြီးနိုင်ဘာနဲ့ထက်ချက်ကဒောဘဒောဒါမောဟနဲ့သူကခยีဆက်သွားတော့အာယုန်ရဲ့သဘောကိုလည်းမြင်အောင်မကြည့်ဘူးမြင်အောင်ကြည့်ရင်မရှိတော့မှန်သိတဲ့အခါဒောဘဒောဒါမောဟခยีဆက်နိုင်ပါမလားမဆက်နိုင်ရင်ရှိမှမရှိတော့ပဲ မရှိတာကိုတေချာတည်ရင်ခยีဆက်ပါတော့မလားမဆက်တော့ဘူးကြဲဒီတော့ဒါလေးဟာလယ်မณีစီနဲ့အဆင့်120နဲ့ပုဂ္ဂိုလ်တတဝါတွေကိုဘာဖြစ်ပြောင်းပါအာယုံဖြစ်ပြောင်းလူတို့တွေ့ရင်လူလို့မမြင်နဲ့ဘာမြင်ရအချင်းတကယ်ရှိတာကိုမြင်အောင်ကြိုးစားအတန်ကြာရင်ယောက်ျားတမိမ့်မတန်ကလေးတန်ခွေးတန်တားတန်တမီးတန်လို့အဲ့လိုမမှတ်နဲ့အတန်ကြာရင် အဲ့နာအယောတဘာဝအပြင်ညံကထထဲ့ချက်ချင်းဖြစ်ပြီးချက်ချင်းပြောက်သွားတဲ့သဘောပြောင်းလဲသွားတဲ့သဘာဝရှိတယ်မတည်မြဲတဲ့သဘာဝရှိတယ်ထဲလိုက်အဲ့ဒါတိတာနဲ့တပြိုင်နဲ့အဲ့ဒီမှာကတ်တယ်ဆိုတာဖြစ်ပါတော့မဖြစ်တော့ဘူးကြဲဒီတော့အဲ့ဒီသဘာဝလေးနှစ်ချက်ကိုမိမိတို့လေ့ကျင့်ရမယ်လေ့လာရမယ်လေ့ကျင့်ရမယ်နိုင်ုံနေဆွဲတဲ့နောက်စိတ်ကပါ အာယုဏ်ဟာအာယုဏ်နေနဲ့သူကဆွဲတာမဟုတ်ပဲနဲ့ပါအနေနဲ့ဆွဲလေပုဂ္ဂိုလ်တတ္တဝအရာဝတ္ထုအနေနဲ့ဆွဲလို့ပုဂ္ဂိုလ်တတ္တဝအရာဝတ္ထုအနေနဲ့ဆွဲတော့နည်းနည်းသေးသေးလေးပဲပဲမလွတ်နိုင်ဘူးကြီးကြီးများများလေးပဲမလွတ်နိုင်ဘူးဘုရားလက်ထက်တုန်းကဇက်လံရှိတယ်။သံသာတဲ့သူကလည်းပဲအာယုမန်းမတိအာယုမန်းမတိရောဘတ္တဒမောဟဒီဆွဲတဲ့သူခရီးဆက်ရှေးသင်ရတဲ့သူကလည်းပဲ อายุมาไม่ติอายุมาไม่ติเนาะตุ่ฉี่ดาลิซินเยเรห่าลิมาซวยปิลောบะดอตะโมหะภิเษศีดีโลเนตวาจะไอโดลောบะดอตะโมหะภิเษดอไส้กะเบ่เซ่เบ่แช้นตามเล่ไส้ปูเนี่ยลောบะผิดเล่ไส้กะอปูเน่มะยายินมะยายินตะยายินจั่วสะด่าจิสีอุษาดิเล่จิสีอุษาดิเล่อายุโล่ไม่เมียนเนาะโหลฉินเนโหลฉินเนาะมะยายินบะผิดเล่ต้องตะยายินจั่วเลยสะด่ามานะผิดดา မရရင်တရရင်ကြွအဲ့ဒါ ਨੇ ပဲစိတ်ကဒုက္ခရောက်နောက်တစ်ခါရတာလေးဆုံချုံပြည့်စည်သွားရင်ဒောဒတောကတခါလိုက်စိတ်ကဗိမန်းပြန်လာပဲအမှန်ဟုမတိစွာနဲ့ဝေဒီဝေဝေနဲ့ဒီတဲ့ရင်ကလေးလေးဒီဘယ်လောက်ရလဲတရင်ကလေးလေးဒီအဲ့ဒီတရင်ကလေးလေးနေမိပြီးတော့အဖန်ဖန်တေးပေးနေရဘဝရည်များစွာဘာဖြစ်ပေးနေရအဖန်ဖန်တေးပေးနေရတကယ်ရတော့ဘယ်လောက်ရ တဲ့ရင်ကလေးတွေရအဲ့ဒီတရင်ကလေးတွေမမြင်တော့အဲ့ဒီလောက်နဲ့ဘဝများစွာအသေးခံပြီးတော့စူးစမ်းနေရတာတန်ရည်လားတဲ့မကြည့်ရင်မတန်မကြည့်ရင်တော့တန်တယ်ပဲတကယ်လူတွေရလိုက်တာလူချင်းတားလဲအယုံ၅ပါရတော့လဲတရင်ကတခဏအဲ့ဒီအတွက်ပေးဆပ်လိုက်ရတဲ့ဘဝကလည်းတစ်ခါဖြစ်တစ်ခါသေးဘဝတွေမှာတဘဝပြီးတဘဝသေးသေးလဲပဲမမှတ်ဘူးနောက်ဘဝရှာပါရ อายุ9บาบเยอဲဒီอายุ9บาบเยไอ้อายุ9บาบก็เลยอย่าอียะดะล่ะตะเร็งกะล่ะตะเร็งกะยะยะอะห่าเนี่ยมะตันมูอะห่าบิมานขันธ์ภีฌาฌาပြီးတော့နောက်ဆုံးมาเตบวะตะบวะภีตะบวะอะเตขันธ์ภีတော့ฌาณีจาเดบาลีดิละตะเร็งกะลีดิอะไอ้ที่ยောက်ออก ปรมาสงบปกกฎัตตวะတွေဖြောက်အရာဝတ္ထုတွေဖြောက်ပြီးတော့အာယုံဆိုတဲ့အထိရောက်အောင်ပရမအရှင်ကြိုးစားအာယုံမှတည်လာတဲ့အခါကျတော့မှဒုတိယဈေဉာဏ်အပြင်အဲ့ဒီအာယုံနေတည်ငားပါဆိုတာတည်ငားပါဆိုတာတရိဌာပြီးတော့ညာနဲ့မှာဆွဲသွားမြဲသွားလေ့ကျင့်ဒါမျိုးတည်လာခဲ့ရင်လောဘဖြစ်တော်မလားမဖြစ်တော့အမြစ်ပြတ်ပြီးဒေါသဖြစ်တော်မလားမဖြစ်တော့အမြစ်ပြတ်ပြီးမောဟဖြစ်တော်မလားမဖြစ်တော့အမြစ်ပြတ်ပြီး အမြင့်ပြတ်လို့မလို့ချင်းလို့အမြင့်ပြတ်မကြင်တတ်မှုမရှိလို့အမြင့်ပြတ်အမှန်ကိုသိလို့အမြင့်ပြတ်သွားတဲ့အခါလူငြိမ်ချမ်းသာခြင်းရတဲ့ဒီဘဝလည်းပဲစိတ်ကချမ်းသာမယ်နောက်ထပ်ဘဝတန္တရာကလည်းမမှန်တရားခြင်းဆိုတဲ့အခြေအနေမျိုးမတိုးတော့ဘဲနဲ့အပီးတိုင်လွမြောက်သွားလိမ့်ဒီလမ်းစဉ်ရသွားတာဒါဒါဆိုရင်ခုနတော့ကဥပမာလေးတခုပြောမလို့ဥပမာလေးတခုပြောမလို့ခရာလက်ထက်တုန်းက နော်တီပီဇေတုန်เจ้าမှာမြတ်စွာဘုရားတရင်သုံးနေတဲ့အချိန်လယ်သမားတ ữu ရှိကြရင်လဲကြဘူးじゃမှာဓမ္မပရာတို့ဘာတို့မှာဦးဇင်းတို့ပြောဘူးတယ်ဓမ္မါရောတရားလူတရားအတိတ်မလို့ဓမ္မပြန်ပြောပြလယ်သမားတ ữu ရှိအဲနွား၄၅၀កောင် ਨੇ လဲလို့တာ။ဇနေ့သူနွား၄ចောင်းရင်း ਨੇ သူနွားတកောင်ပြောက်သွား။ပြောက်သွားတော့ដောင်းដောင်းအောင်ឆាတာဗော။နွားပြောက်တော့တမျောလားမတမျောဘူးလား။ dual noh လို့ထင်တာဘူးအသိန်းလို့မြင်တော့ပြက်တက်တဲ့သဘောဆိုရင်တော့ကြောက်ချင်ပြောက် <th> နိုင်တယ်အခုတော့မသာနိုင်နွားပျောက်တော့လိုက်ရှာသူ့နွားကလဲခီးလွန်းတဲ့ခီးလွန်းတော့မနှဲရှာမနှဲရှာရှာရင်းနဲ့မွန်းတဲ့တော့တွေ့တွေ့တော့အဲ့နွားပြန်ခေါ်လာနွားဥပြန်မောင်းလာပြီးတော့နွားဥသည်မောင်းထဲလိုက်ပြန်တွေ့အချိန်ကတိတ်လွန်းနေပြီးသူ့အိမ်ရွာရောက်ပြန်ပြီးတော့ အမင်းစားဖို့အတွက်ကအချိန်နောက်ကျဘိုက်ကလည်းစားဖုံကျောင်းတဲ့ကျောင်းတွေ့တော့နှိမ့်ရဲ့ဝင်ဝင်ပြီးတော့ဘုံကြီးနေရှိခိုးကြော်ပြီးဘိုက်စားလို့ပါဆွမ်းញံဟင်းရည်လေးရှိရင်တွေးပါတော့ဘုံကြီးကလည်းအေးဟိုမှာကြီးတဲ့အစားပေါ့ကြီးတဲ့အစားဆိုတော့သူကလည်းအမှရှိတာလေးစားဘုံကြီးဆိုတော့ទីတဲ့အချိန်ရဟန်းတန်ဃာဆိုတာဒကာတော်မတွေကဦးဦးပြပြကောင်းကောင်းမို့မလောင်းထားလှူထားတဲ့အရာသင်ကောင်းတယ်ပဲပြောတာပေါ့သင်ကောင်းတယ် သမင်ကောင်းခင်းကောင်းပေါ့အဲ့တော့လယ်သမားကစားရင်နဲ့စဉ်းစားရတယ်။ငါတို့မြားရတယ်အလုတ်ပင်ပင်ဘာမှလုံနေရတာစားတော့ကောင်းကောင်းမစား။ဘုံကြီးတွေဘာလို့မမလုပ်ဖက်နဲ့ကောင်းကောင်းစားရတယ်။သူစဉ်းစားတာသူကကျန်းသံဃာတွေကညည်းနေတာတိတ်နေကြတယ်။ဘာလို့မမလုပ်ဘူးကတွတ်တာအဲ့ဒါဘုံကြီးတွေတိတ်သက်တာပဲသူ့တွေ့ရငါလဲဘုံကြီးငုတ်ရင်ကောင်းမယ်တသက်တာချင်း ဘုန်းကြီးဝင်ကောင်းမယ်ဆိုတော့အဲ့ဒီစိတ်ကူကိုသူကကောင်းတဲ့ဖော်တယ်။ပြင်ပြန်ရောက်ရောက်တော့သူတွေ့တဲ့တိုင်းပေါ့။อืมလက်တော်လို့အောင်အောင်စားချင်လို့ဘုန်းကြီးဝုတ်။ရန်တန်ငါတွေသွားချောက်ဝုတ်ဝုတ်တော်ကလက်ခံပါတယ်။อืมဘိုးဘမင်းဝှစ်ချင်တာကောင်းတာပေါ့ဘုန်းကြီးဝှစ်တာ။အဲ့တော့ तू ကတရားအားထုတ်ချင်လို့စားတင်ချင်လို့သန္ဒရာဝုတ်ကကြွဒီလိုရည်ပဲချက်မျိုးမှမဟုတ်ပဲ။အောင်အောင်စားချင် အောင်ငောင်းစ huh kind of ားခြင်းလိ <ón> ု <weten> ့ဟောတာဆိုတော့ဒါလည်းမကြက်ပြီလည်းမကြက်တရားလည်းမလိလာမပွားမရဒါပေမဲ့အเจ้าမှာဘာမှအလုပ်မရှိတော့မလုပ်လဲဝိယဝိဇ္ဇာလှုပ်ယန္တကာတွေတပိတ်စိခွက်စိငင်းချော်တပည့်စိလဲတောက်ရုံတုံးရုံတွေထဲအဲ့ဒါလှုပ်အဲ့တော့ဝိယဝိဇ္ဇာလှုပ်တော့ယန္တကာတွေကလည်းသူကသူတရားခြင်းချင်းမချင်းချင်းကျက်ကျက်မကြက်ကျက်ကျက်သဘောချနေဖို့กว่าမင်းပြောသလားနေဖို့ ကဲစဉ်းစားကြည့်သမင်းဟင်းကောင်းဆ <c oughs> ိုတာစားပါများတော့ပါပြက်လားမစားကျင်တော့မစားခြင်းရုံရတာစားခြင်းသာစားပါများတော့မစားခြင်းတော့ကာမဂုံအာယုံဆိုတာအဲ့ဒီအတိုင်းပဲတဲ့မဂရိဝဠေငါထဲမှာရေးထားတယ်နော်မဂရိဝဠေငါထဲမှာငါ့ဘဝအာယုံကာမဂုံကအဲငါ့ဘဝအာယုံကာမဂုံကမမြင်ဘူးကမမြင်ဘူးက မမြင်ဘူးရင်စိတ်ထဲမှာထူးတယ်လို့ထင်တယ်မမြင်မှုမတွေ့ဘူးမစားဘူးရေဒါကိုထူးတယ်လို့ထင်တယ်အဲမြင်မှုတွေ့ဘူးအကျိမ်ဖံများလာတဲ့အခါကျတော့မထူးတော့ငင်းငွေလားစိတ်ပြက်လား၅ဝအယုံကာမကုံကမမြင်ဘူးကထူးသည့်စိတ်မှာထင်တတ်စွာဤအယုံ၅ဘာကာမကုံတရားဆိုတာအသင်းတန်နှံ့ရတာတွေ့ widetilde ရှားစွာမမြင်ဘူးရင်ထူးတယ်လို့စိတ်ကထင်တယ်ကြာကြာခံစားအကျိမ်ဖံများတော့ ကြေမိတစ်ကြိမ်နောက်တစ်ခါကြေမိมาจาๆอะไรหลุดผิดล่ะแกเนี่ยจาๆขันธ์จိန်พันธ์มาดอหญิงหวยมตรีสိတ်เสร็จอีแกไอ้หญิงหวยล่ะจาတော့ปตรีတော့อีเล่ๆอีผิดล่ะยินဤหญิงหวยห่มล่ะမဟုတ်บูล่ะชินทาจิทะเมนชินกองๆเนี่ยซาวะทวายิน ဘာမ <S ess> ှမဟ <ess> ုတ <S ess> ်အကျင့်များများစားခဲ့ရေချိန်ပန်းများစွာစားခဲ့အာအဲ့တော့မစားချင်တော့ကြီးရက်ကွာညင်ွေညှီစောနံမစားရင်တော်ပြီအကျင့်ကြီးများများမဟုတ်တာတော့မကတချိန်ထဲမှာအကြာကြီးစားကြည့်သူရီဓမင်းစားကောင်းတယ်လို့ပြောတယ်အေးမင်းကောင်းတာတိတ်ချလာရာဟာအိတ်ကောင်းတာတကယ်တိတ်ချတာအလူတမ်းမှဓမင်းကျွေးတယ်ပဲဆိုကြပါစို့အလူရှင်ကဓမင်းကျွေးပြာလူရှင်မြောက်ပြောတာပေါ့အောင်းလဲကောင်းမှာပေါ့ဟာတိတ်ကောင်းတော့ကွာမင်းစားရ အတော်မးနင်ပစကောင်းန်ပာမှင်အာစကသမကခ်အရီစာောစာနိုင်သေ်လာ။မစာနိုင်နော်အမင်ပောောောင်နှ်ဆိုမင်ခုကောပါလု်မစာနင်လည်တခ့ကောင်နာဟု်လာမု်ကတ်စိကလ်စာသမျကျုံးကုလုကောင်းနှ်ထေ််ရု်နာတ်ခကာတောအကင်းဟု်ပေးလာ။မဟုတော်ကအရုံကာါကတီ်တိုင်ပေးတည်။ အဲ့ရောမလို့ငါ့ဘဝအယုံကာမကုံကမကြုံဘူးကသူသီးစိတ်မှာထင်ထားသွားဤ။ကာမကြုံဘူးရင်စိတ်တွေကထူးတယ်လို့ထင်တယ်၊ကောင်းတယ်လို့ထင်တယ်။ညာညာခံစားချိန်ဖန်များတော့အကြာစံတတ်ကြည့်ပါတဲ့။သွားပြီ။စိတ်ဆက်မတ္တိအင်းပြင်းྱི་စိတ်စိတ်တွေကညင်းငွေပြီးတော့ပြင်းသွားလိမ့်မယ်တဲ့။စိတ်တက်တွေကပြင်းྱི་မတ္တိစိတ်ဆက်ဤခဲ့တဲ့ အာဤသွားပြီးဝါသွားပြီးအဲဒါလိုဘဝမျိုးဖြစ်သွားလိမ့်မယ်တကယ်ကောင်းလို့လားမကောင်းလို့လားတကယ်ကောင်းတာမှမဟုတ်ဘဲစိတ်ကကောင်းတာစိတ်ကအခင်နဲ့ကောင်းတာအဲဒီတော့စိတ်ကအခင်နဲ့ကောင်းနေဆိုတဲ့ညါမှာဓာရီကဝင်လဲဆိုတော့ပြိညာကဝင်လို့ပြောတွေကဝင်လို့အကောင်းထင်တာအမိပြောတွေကဒါကောင်းတယ်ဟိုကောင်းတယ်ဆိုပြီးတော့မတည်လို့ကောင်းကြမတည်ကောင်းကောင်းတာတကယ်တည်ရဲ့ရင် အဲ့ဒခုမကောင်းဘူး။အော်သမင်းစားတဲ့အခါမှာသမင်းဆိုင်မှာတခါယာဘူးတဲ့။သူတို့မာတာကတခြားလာချတာကတခြား။မာတာတခြားလာချတာတခြားဆိုတော့ဟိုကစိတ်ဆိုးတာပေါ့။ဒါမင်းတို့ငါတို့မာတာတာမဟုတ်ဘူး။ဆိုင်ရှင်ကလည်းတရားဟောတယ်။ဘာပဲစားစားကြွားတဲ့သိမ်းထားတာမဟုတ်ပါဘူးတဲ့။ပြန်ထုတ်ပစ်လိုက်ရတာပဲတဲ့။နော်။အဲ့တော့ကောင်းတယ်မကောင်းဘူးဆိုတာစိတ်ကဖြစ်တာပါတဲ့။ဘာပဲစားစား အနသင််သသတ်သမ်ကမ်သပ်သလ်မြ်စီလေ်သာ။ဖတတထာကီသော်အကောင်မစားောက်မုစာပါကရှိသလော်စာလုရာ်ပကရလောသ်သပေ်ွမ်စပ်မတာနှ့်မှာ်ရာသာရှိာစာအကမားပောင်ရနာတ်ပမ်မု်တမာလင််မု်ကမ်မု်ပ်မာလ်မု်က်။ ตวยท้าเสียล่ะไม่รู้กูเปลฌาปิดเสียล่ะไม่รู้กูดีอายุนี่ฉิโล๋ห่ารู้ดุขขายอกตาสิทธิ์ติเปมันน่ะไอ้นี่อายุนี่เพศีปิ๊กกว่าซวยผิดป่ะมะผิดกูเพศีโล่แล้วไม่อยากไอ้เหรอตุตุไดนท่าตุก็มีหอนตาจิฉิเสียล่ะไม่เข้ากูปิดเสียล่ะไม่เข้ากูเปลเสียล่ะไม่เข้ากูตวยเสียล่ะไม่เข้ากูบาลูกเปียว30ฮะอนุมภูมิยုံตะตะเพบารู้บ่ตะตะแล အတော်ပြည့်ုံတက်တက်တဘောတော့ပေါအောင်ကြည့်တယ်မသုံးတော့မသုံးပဲတော့နေလို့မရဘူးသုံးတော့သုံးဒါပေမဲ့သူတို့ကိုကြည့်ရမှာအယုံကိုအယုံလို့မြင်အောင်ကြည့်အယုံရင်းရဲ့သဘာဝကိုမြင်အောင်ကြည့်သဘာဝဘယ်လိုရှိလဲအရှိန်ဟုန်ပြင်းစွာနဲ့တရင်ကအတွင်းမှာပြောင်းလဲနေကြအရှိန်ဟုန်ပြင်းစွာနဲ့တရင်ကအတွင်းမှာပြောင်းလဲနေကြသမင်းကောင်းဟင်းကောင်းလို့ပြောတယ်ဆိုကြပါစို့သမင်းကောင်းဟင်းကောင်းဒီတိုင်းသားဘာဖြစ်သွား တော်တော်มาบ่တဲ့ပြောင်းလို့လာမပြောင်းလို့လာအေးကိုယ်ကတော့အဲ့ဒီပြောင်းလဲမှုကြီးမမြင်တော့မဲ့မောတဲ့ခုနပြောသလိုကောင်းထင်ပြီးတော့တခါတည်းတင်းထိုးထက်တွတ်လိုက်တယ်ပြီးတော့ပြန်ထုတ်ပြည်ရတာပဲတကယ်မကောင်းမယ်ဆိုတာဆရာကအဲ့ဒါမသုံးနဲ့လို့ပြောတာမဟုတ်ဘူးသူ့သဘောကိုတော့မြင်အောင်ကြည့်ပါလို့อ่ะသုံးတော့သုံးမှာစွဲထားလို့မရဘူးတဲ့သုံးတော့သုံးစွဲထားလို့မရဘူးပြစ်လို့လည်းမရဘူးချစ်လို့လည်းမရဘူးဒီလိုပြောတယ် တွလုလ်များကပလမတထရင်မာမကောနာရတွတာလု်ရာပာ်သာသေားာမဟာမသုံမုွင်ု်ရော်ကုကရိသာပာသု်သစကာုာသာသစမာသ်ကသတတာလ်တာက်ရန်သသင်သသနဆုြသွာအတောထမတွင်စာပာတတွလပ်စာာကောနာလပ်စားါာရာတည်။ တို့အုံပြုရမှာမလို့အဲ့ဓာတွေကိုစားတောက်တဲ့အခါမှာအာကောင်းနေကြိုက်တဲ့အနေနဲ့တော့အုံမပြုနဲ့တဲ့တယ်အစဉ်ပြေတဲ့အနေနဲ့အုံပြုကောင်းနေကြိုက်တဲ့အနေနဲ့အုံပြုရင်မပစ်သွားလောဘဖီတုအရင်အမြင့်နဲ့အဲ့ဓာကိုနောက်ထပ်တစ်ပတ်တန်တရတော့ပဲမရရင်တရရင်ကြွမရရင်တရတဲ့အခါမှာပျော်တယ်မရရင်မှိုင်းနေညားရလေးပြည့်စည်ဆုံချုံသွားရင်ဒေါသတွေဒေါကတွေလိုက် လူလ hey, yes. so ု oh, Now, Lord, ံးအေးခွက်ရတော့မလဲတဲ့ခဲရိုက်တော့ဒါသဘောနားလည်ထားတဲ့သူကစားလဲစားရသေးတဲ့စိတ်လဲချမ်းသာသေးတဲ့ဖြစ်လားမဖြစ်ဘူးလားဖြစ်ဗာယုံ၅ဘာကဒီတိုင်သဘောရှိတယ်ဆိုတာကိုခုနာတော့ကလဲသမာဘုံကြီးတရားတည်တယ်တော့မဟုတ်ဘူးစားပါများတော့သူကကြိုးသွားတော့ဘုံကြီးနေကောင်းတယ်လို့မထင်တော့ညည်းငွဲ့လိုက်ဒီခါလာလဲဒါဒီခါလာရော်ပြီကွာအိမ်ပြန်ပြီးတော့ ကိုင်ရမိသားစုနဲ့ပြန်နေတာကောင်းတယ်အိမ်မှာဇနီးတွေသမီးတွေသားတွေရှိတာပေါ့ဇနီးမယားသမီးသားယောက်မအဲ့လိုဆိုက်ကြည့်ပြီးလေယာကိုင်းညွန့်ရှိတော့သူ့စိတ်ကဒီဘက်မှာမပြောတော့ဟိုဘက်ပြန်ပြေးခြင်းပြန်ပြေးတော့တာပဲပြန်ပြေးနေဒီလိုပဲလေယာကိုင်းညွန့်လောက်ပင်မှန်းလားနေမှလာတော့ဟိုဘက်ကနေတခါဒီဘက်စိတ်ကပြန်ရောက်လာတော့အင်းကြောင်းပြောင်းသွားမှကြောင်းမအေးချမ်းတယ်ဆိုတော့နောက်တစ်ခေါက်ပြန်သွားတိတာပဲကြောင်းမှလည်းကြာကြာမနေနိုင်ဘူးလေ အာယုံကိုအာယုံမှမတိတော့ဘိုးဘဲ့ရောက်လိုက်ဒီဘက်ရောက်လိုက်ဘူတဲ့ဘက်ရောက်လိုက်ဒီဘက်ကပင်မနဲ့ဘက်ရောက်လိုက်သက်တာတဲ့ဘက်ရောက်လိုက်သက်တာတဲ့ဘက်မှလည်းပဲသူမြင်ချင်းတဲ့အာယုံတွေ့ချင်းတဲ့အာယုံအာယုံ၅ဘာကဒီဘက်ကအစားအာယုံဘိုးဘက်ကအဲတာသည်ဇနီးမယားအာယုံဆိုတော့အဲ့အာယုံတွေကမတူကြဘူးတစ်ဘက်မှာပင်မပြင်းကြီးညင်းငွေလားဒီဘက်ကဒီဘက်ကပင်မပြင်းကြီးညင်းငွေလားဘိုးဘက်ပြန်ပြောင်း၄၅၆ကျင်ဖြစ်သွား သခြာက်ြ်ရကာက်သာတ်က်တ်သ်လ်တ်သိ်သကာာကောင်ကာက်ကကောကကခကာကာကက်သာလာရာခု်ကကိုပာလုလု်လုနေ်ရသ်ခ်သ်သသသလတ်ပောအရကစာတာကရာ်တတ်ကပြာသာသာကိုင်ာသာကုစာပက်မာ်က်က်ကသစားပါ။ เออ era โลกรรมဒီတိုင်းမှာပဲသူများစီသွားသူများကိုအခင်မင်းဖြစ်စေခြင်းဘာလို့อ่ะဝေယဝိสတာလောက်ကိုယ်နဲ့မဆိုင်ဘူးမလို့ねဝင်တာလောက်လိုက်အဲ့တော့အလုတ်တစ်ခုရှိရင်အခွင့်အရေးတစ်ခုရအဲ့ဒါလောကမှာသုံးလို့ရတယ်အလုတ်တစ်ခုရှိရင်မာရအခွင့်အရေးတစ်ခုရဒါကံနဲ့ကမ္မပြည့်စည်ကြရတွေ့၄ကမ္မနဲ့ဝိပါကကြရတွေ့လေအလုတ်တစ်ခုမှာရပိုင်ခွင့်တစ်ခုကတော့ရှိပြီးသားလူတယောက်ပြောင်းပြလိုက်ရင်အဲ့ဒီဓာတ်ပိုင်ခွင့်လေးကိုယ်မှာတစ်ခုပြန်ရလာလိမ့်လူများကိုမဲပြားလိုက်ရင် ยาใบไม้ทุกผู้เปลี่ยนยาลาเลยถ้าลดတော့ဘာမှမဖြစ်ဘူးအဲ့တော့အခုဒီလိုပဲဟိုခုဒီကူနဲ့အាយု၅ပါးရဲ့သဘောကိုပြောတာအាយု၅ပါးတိ်းကြာလာရင်အချိန်ရင်များလာရင်ကောင်းသည်လာအဲ့ဒါဟုတ်သဘောပေါက်ကြီးပါပဇိုလ်ကြီးတွေကလူတွေကအဲ့ဒါမမြင်တော့စိတ်အထင်နဲ့ပါထင်နဲ့လဲစိတ်ထင်နဲ့စိတ်ထင်နဲ့ကောင်းနေထင်တာကိုယားထားရတဲ့ဟာမကောင်းဘူး โอ้กูไม่ยัดหาตูมยาหาก้าวแน่เทินน่ะไอ้มานี่โกเอ็งณีณีจาจรยูวาพี่ตูมยาเองอ่ะเชลีตึกอ่ะแม้ดีไอ้เล็งอ่ะก้าวแน่บ้ามาไม่ดูกูไอ้นี่ไอ้ณีได้กองทวาเมจี้เมณียาดาเป่อลากว่าบ้าไม่เข้าป่าวกว่าไม่ดูป่าวกว่าซ้ายยะกาซาลีတော့ซ้ายยောက်กาซาลีတော့เนเนกวาชินกวามาบ่คุณน่ะပြောတယ်အကျိမ်းများလာယင်ကြာလာယင်ထူဒေးလာမดูปี้냐ญีงวยเสียอ่ะဖြစ်လာအဲ့တော့เบ่เล่လဲတော့ตูมยาเบ่ชอบเล่ လူများဟာအကောင့်ထင်နေဗေတော့မကောင်းဘူးအဲ့ဒါစိတ်ကြဲ့လက်စားချင်အာယုန်တွေလေးလာရင်အဲ့ဒါမြင်မလားမမြင်ဘူးလားမြင်လာလိတ်ကြယ်ဒီတော့ဟိုမှာဘုန်းကြီးတွေကပြောအဲသူတို့လက်ခជីကြီးဒါดา ਨੇ ជីတာ ਨੇ လက်ခဘုန်းကြီးဟိုအနောက်တစ်ခါထွက်ပြန်ပြီနောက်ဆုံးအချိန်ပေါ့အဲ့ဒီအချိန်ညတော့အဲ့ဒီအချိန်ညတော့သူကအိမ်ပြန်လဲထုံးဒီနေ့အိမ်ပြန်ရောက်ဒါဒါမယားတွေနဲ့ပေါင်းနေ လဲရီလဲရီယာရီထွန်ရဲ့စိုက်ပြိုးတနေ့နေခင်မှာနေခင်မဲ့လဲထွန်ပြီးလို့နေဘူးကြက်တဲနဲ့အိမ်ပြန်းလာသူ့အိမ်လေးကကျဲအိမ်သို့တော့မဲမဲမောင်မောင်ပေါ့အလင်းရောင်နဲ့တိတ်မရှိကုရင်မောက်တွေဘာတွေလဲတတ်ထာတာနဲလို့ပေါ့တော့မှတနေ့အိမ်နေရဒီလိုပါပဲအဲဒီအချိန်မှာသူ့မြို့သမီးကအိပ်ပြောနေသူ့မြို့သမီးကလည်းအဲဒီအချိန်ကကိုဝံအရင်ပါနေအချိန် တခါတည်းမှအိတ်ပြောသူအပြင်းရပြန်လာပြန်လာရင်နဲ့အိမ်ကန်းနဲ့လမ်းကြည့်လိုက်အိမ်မော်တက်ခါနီးနေဘူးတဲ့ကလူကအလင်းနေရလာတဲ့လူကအမောင်နဲ့ကြည့်ရင်သေးချာမမြင်ရတို့တို့ရိတ်ိတ်ပဲတွေ့ရတခါလေးလင်းနေရလာအမောင်နဲ့ပြုံးနေဝင်လိုက်ထဲမှမတွေ့ရအောင်မျက်စိလေးမိတ်ပြီးနောက်တစ်ဖေးပြန်ဖွှင့်တော်မှလင်းလာအဲ့ဒီတော့ဘဝအတိုင်းပဲအလင်းရောက်နေရကနေပြန်လာအမောင်နဲ့လမ်းကြည့်လိုက်တော့သူ့မျိုးသမီးပလက်လန်အိမ်နာတွေ့မဲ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 နဲ့ baili ya phaw paw palet ji la ei ba toa mien le so raw ko tin nyai kong wa atuba ne yet toue yet cha lo pouu pi do bai phaw ni da yong ka ne tu a tu myo tamii lo tu sait the ma ma twei atuba a rai phyak ka ne sait the ma mien lai da na ko rong ka te dai lu de tin nyai kong poe de kha mi de ba de wine chou bu ma po ai lo wine chou de kha cha ye de yet ne yet toue yet law so lu wa bai ji phaw mi phaw pi do chao de let de yong kai mi di lo ne ဖြစ်ပေါ်သွားကြတာ वो အပြင်းအပြင်းပြန်လာပြီးမျိုးငနဲ့မြင်လိုက်တော့ကိုတော့ကတွေးခဲ့တဲ့အာယုံဒီမှလားပေါ့တကယ်တော့ဒါအတုပါမဟုတ်ဘူးသူမျိုးသမီးဗိုက်ကြီးတယ်ယူဝဲလည်လာပြီအဲ့အဲ့မှတန်ဝေကရကြောက်ဖြုံးနေလန့်ဟာတွေးတာကတော့လူထင်တာကအတုပါထင်လဲထင်哦စိတ်ကကြောက်ရွံ့ထိတ်လန့်တဲ့တန်ဝေကညာမော့ပြင်းပြင်းထန်တာဖြစ်ပြင်းထန်ဖြစ်တော့ လူစိတ်တဲ့ပေတ္တိယဘုံကြီးတဲ့တ္တိယဒီဘကစိတ်ကကြောက်သွားလန့်သွားပြတ်သွားပြီနောက်တော့သူဒါအ द्भुत မဟုတ်သူမျိုးသမီးနော်တိတာပေါ့တိပေမဲ့ဒီအယုံကမပြောက်လူမြင်နေတဲ့သားနဲ့မာတွေ့နေလေအ द्भुत ကြီးတွေ့ဒါညံขอတယ် तू ဖြစ်ချိန်တန်လာတော့ဘိုးတော်ကဥသွန်းတော့ရန်ကုန်မှာနေတော့မှဖြစ်ခဲ့ဘူးတဲ့เจ้าวะကလေးတယောက်တည်တော့ရေခဲတိုက်တယ်မှာ အဲ့ဒါနဲ့အတုဘာချာလိုက်သွားအဲဒီတော့ဟိုရေခဲလိုက်ကြတော့တိတဲ့အတိုင်းလေလက်ကလေးတွေကြိုးတုပ်၆၆လေးတွေကြိုးတုပ်ပြီးတော့အဲ့ဒီမှာပြစ်ထားတာအဲဒီမှာအတုဘာတွေအများကြီးအများကြီးဆိုတော့ွားချောင်းကြည့်တွေ့ရေခဲလိုက်ကြတော့ဖြူစုပ်စုပ်ဝါတာတာအတုဘာတွေကရေခဲရိုက်တာဖြူစုပ်စုပ်ဝါတာတာအဲ့ဒါမျက်စိတွေကမထွက်ဘူးအဲ့ဒီကနေစပြီးမြင်လာတာလမ်းတွေ့အမြုသမိတွေတွေ့တယ်အသားဝါတာတာဖြူတူတူတွေ့တယ် အဲအရာအမြင်နေတယ်အဲအဲ့ဒီအာတုဘမြင်တာတတော်ကြကြပေါ့ငုတို့ပြောက်သွားပြီနော်ငကုံတော့ကမြင်တာတတော်ကြကြအသားဖြူတဲ့သူတွေ့တိုင်းအသားဝါတဲ့လူတွေ့တိုင်းရေခဲကြိုက်ထားတာအမြင်နေရအာတုဘနမိတ်လိုခေါ်တာပေါ့ဒါဒါကိုတော့ကဟိုလူဖြစ်တဲ့ပုံစံမျိုးပဲနောက်တစ်ခုလည်းရှိသေးတယ်ရှင်းမနိုင်ဘဲသွားရင်းနဲ့ယထာလမ်းမှာယထာနှင်းရဟိုပဲဒီပဲအဖြာ လူတယောက်ကဒီဘက်ယထာကြည်ပြီးတော့ဖြတ်ကူတာဟိုဘက်ယထာဟာတိုက်တော့တိုက်တော့တိုက်ပြီးប่าသွားတာឈីរပြက်လက်ទីပြက်ដ ዛ စီပြគូសិនတော့လဲအဲ့ဒီအချိန်အဲ့ဒီນາရောက်လာတဲ့အချိန်မနေနိုင်မထိုင်နိုင်တော့ကြည်တယ်အဲ့မှာတော့ကြည်တော့ဟိုအမေသာတਿੱတေလိုပဲដ ዛ စီပြန့်ကျဲနေတာလိုက်ကြည့်တာလိုက်ကြည့်အာရာဟီယောပါလာပြီ message တွေမှမြင်လာဆုံးစားလို့ရှိရင်အမေသာလည်းမစားတော့ဘူးစိတ်သားလည်းမစားတော့ဘူးစိတ်ကလီစာလည်းမစားတော့ဘူးတွေ့နေတာနဲ့အဲ့ရာဟီမြင်နေတယ်တော့တော့ကြတယ်အဲ့ရာ เออตะนิดๆคันหลอกจาเลยนอกดอเลยเปลี่ยนปลอกซะดาปัญญาติโอ้ถ้าปัญญาตมธะนมိတ်ดิซอถ้าอยู่ท้าหรอยเนาะยาเดถ้าไม่อยู่တော့นอกดอเลยปรองดาเอออ่ะกูเลยกูอายุนมိတ်เลยถิ่นตัวบ่บ่งจองปีพี่ด้ยะฮันวอดยะฮันวอดดีตะคาတော့อปี้เวตุใส่แท้จะซุบแฉ่มาเปียนเนาะอูだใบแม้พ่อนี้ดิก็တော့ตุอถินเตยดาบ่นามาเปียนไหนอยู่ဒီกองลาเปียนมีลาใบแม้เลยยาเดกินนี่တော့ เออไอ้นี่တော့ဘုန်းကြီးမှုရပြီးဒီလံခီးမှာဘုန်းကြီးဝင်ဖို့သွားတယ်လံခီးမှာခုနပြောတယ်အတုပသညာနဲ့အနှိမ့်သညာနှစ်ခုသူကတွေးတယ်တွေးရင်းနဲ့တရားယရသွားအတွေးနဲ့တရားယရတာတော့မတ်တာတကယ်တဘာဝမှာတရားကသိမှတ်ခတ်ဘူးဏီမန်လမ်းမန်เนี่ยသိရခဏလေးဏီမန်လမ်းမန်เนี่ยသိသွားရခဏလေးဒါဒါပေမဲ့အဲ့ဒီချိန်မှာဘယ်ချိန်လဲလို့တော့ပြောလို့တော့မရဘူးကိုပုံမှုတီးတယ် ပေါ်မှာအချိန်ခံချက်လက်တွေပြည့်စုံနေတန်ဝေကရရးနီးမှန်လမ်းမှန်နဲ့အတွေးလေးဝင်သွားရင်တစ်ချက်ထဲနဲ့ကိစ္စပြီးတယ်နှစ်ချက်ထဲနဲ့ကိစ္စပြီးတယ်။တရားလက်ထက်ကဒီတိုင်းဖြစ်ကြတာ။ဘယ်ချိန်လို့တော့ပြောလို့တော့မရဘူး။ဒါပေမဲ့အဲ့လိုကိစ္စပြီးတဲ့သဘာဝရှိတယ်။နီးမှန်လမ်းမှန်ခဲ့မှဆိုရင်တော့မလို့တရားမိမိတို့ بوا တာ بوا ပေးချိန်တိုင်းရင်အပင်အီတီးသလိုပုံဒီတီးလာချိန်တန်းတော့ရင့်မဲ့၆ပြီးကြွေကြသွားတာ။အဲ့ဒီသဘာဝလိုပဲသူဘာသာသူရင့်လာတာ။ ငင်းလာတာမြင်လားမမြင်ရောက်ဒါပေမဲ့ရင့်ပါတဲ့အချိန်တန်လို့တစ်ချက်တည်းအကြောင်းတစ်ခုဝင်လာတဲ့ကြပိုင်းနဲ့ကိုယ်နဲ့တင့်မဲ့အကြောင်းပေါ့ညံပွင့်နေတဲ့အကြောင်းတစ်ခုဝင်လာတဲ့ကြပိုင်းနဲ့ချက်ချင်းတရားရအဲ့ဒါနဲ့ပတ်သက်ပြီးတော့ဘုသူတ္တားပြည့်ပြောတာတွေရှိတယ်လူကြီးရဲ့တဘာဝကသူများပါးစပ်ဖျားမှလမ်းဆုံနေတာသူများပြောတဲ့အတိုင်းသိမှတ်တာတချို့ကတော့တယ်တို့ကတရားမရနိုင်ပါဘူး အဘေလဲ့တော့ပါရမီမပါလို့ညာမကောင်းလို့အဆရှိသည်ဖြင့်အကြောင်းပြလူများပြောတာမှတ်ထားပြီးပြောကြတယ်။တကယ်ကိုကိုကိုရမရဆုံဖြတ်လို့မရဘူး။ခုနာပြောတဲ့အကြောင်းကျိုးနဲ့ညီရင်ရမှာပဲ။ဘုန်းကြီးတွေကလည်းတချို့အားပေးတယ်ဘုရားလက်ထက်ကအဝိတာကာရောနာတဘိန်တို့သွားရင်လာရင်လည်းရတယ်။ဒီတော့တရားထုတ်ရမလို့ဘူးလို့ဘုန်းကြီးညာချို့ပြောတဲ့ပုဂ္ဂိုလ်တွေကပြောတယ်။တချို့ကြတော့လည်းအာဝိပဒနာယုံနာမမပရင်အဲမရဘူးกว่าဆိုပြီးတော့ညင်းတဲ့သူကညင်းတယ် ဘူမှန်လဲတဲ့ခဏခဏလာတယ်အဲ့ဒီပြဿနာတွေဘူမှန်လဲလို့မေးအားနဲ့ရောက်လုံးမှန်တယ်တို့တော့ဘာလို့ငြင်းနေလေဆိုတာသူမှန်မှကိုမှန်မှမသိလို့ငြင်းတာတို့ကဆောက်ကြိုင်ထားလိုက်တာလေတရားကပဲပုံစံနဲ့ပဲဖြစ်ဖြစ်ရတယ်အာထုပ်လို့ရလဲရတယ်အာမထုပ်ပဲနဲ့ကြဘူးနာဝါနဲ့လဲရတာရှိရလို့ရတယ်လမ်းကြောင်းကနှစ်ခုလုံးအဲအဲ့ဒါကိုတယုတန်တဆုထိုးနဲ့ဒီနီးမှရတယ်ဟိုနီးမှရတယ်ဒီလိုလုံးလို့တော့မရဘူးအဲ့ဒါဆိုရင်တော့မာပြီ အယုမအဖြစ်တာတကယ်မတိလို့ပြောတာအခုအဲ့ဒါတကယ်ဒိဋ္ဌိကျေပုံကူတွေဖြစ်ကြရတယ်။ဝိပဿနာတွေပြောနေကြပြနေကြပြောကလည်းအာမထုပ်ဖဲနဲ့ဝိတကနာတဘိန်တို့ဗမာအာထုပ်လဲဗမာရိတ်တာရှိလဲဗမာတောထွက်လဲရတယ်။သူတို့ကအဲ့ဒါနဲ့ဇွတ်ပြောတယ်။တစ်ဖက်ကလည်းပဲအာဖခင်လက်ထက်တုန်းကကမထန်တောင်းပြီးတောထဲမှာယဟန်းနေတရားအာထုပ်ကြတာထင်ရှားပဲ။တောအာထုပ်လို့ဟိုတရေ၆လို့မြစ်တာတို့ရိုးရတာတွေမကြောက်ဘူးလားဆိုတော့အဲ့ဟာပြီးပါကုန်ရော။အဲ့တော့ ယုဏဓမမမြင်ပဲနဲ့ဝိပဒနာမမြင်ပဲနဲ့တရားမရဟိုဘက်ကလည်းရတယ်ဇာကုနာဝါနဲ့ရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့ဗမာတိအားထုတ်လို့လဲကြတာနဲ့ရေဓမ္မာဟိတုပပဝဘဝတရားကြတာနဲ့ရတာပဲဆို။အေးပြောလို့ရင်ကဒီဘက်ကလည်းသူဟာနဲ့သူကာကွယ်ကြဟိုဘက်ကလည်းသူဘက်ကသူမှန်ငါဘက်ငါမှန်နဲ့ဒီလိုပြောကြဥပမာပေးတာရှိတယ်။ယောကဘာပြောလဲ။ဟိုရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့ရတာကရိုးနဲ့ဥပမာပေးတယ် เยโฮอีตะလုံးห่าเด่ยีแท่ทาเด่แนแนลี่แท้หยินပြี่รอมะยีคว่ลี่ตะคว่ลหลาวหลองแท้ลายินပြี่รอมะฉีนี้หยอกเอรี่เยโฮอีเด่နောက်ถ้าบะหลาวပြี่เสียหลูแลยีตะคว่บเป้ทับပြี่หะยีตะคว่บပြี่ดาเนตู่ห่าပြี่ซอดอ่าเยโฮตะလုံးมาเผิงขะเป้ชีเด่เยโฮจะโดตะคว่บแท้ตวาลองหลูเป้คีหยอกเบ้มาคีไม่หยอกဒီบะกะปกฎเรียะเปียวเด่ออาถุ๊กแมปกฎเรียะ အခုပုံကိုရေရှင်သာရိပုတ္တရာတို့လိုရှင်မောကလံတို့လိုမဟုတ်ဘူးအိုးဖင်ခတ်ရောက်နေတဲ့သူတွေအဲ့တော့အများကြီးလောင်းရမှာတစ်ခွက်တည်းလောင်းလို့မရဘူးဒီလိုပြောကြဒီလိုပြောတော့အဲ့ဒါမှတ်ထားတဲ့သူကဒိုးတော့ရကြုတ်ကြက်အာထောဝတ်မှာပဲဆိုပြီးတော်တော်ကြီးဖြစ်ရဦးမယ်ဆိုပြီးပါရမီလိုတယ်ဆိုပြီးအဲ့ဒါတွေဖြစ်လာဒါတိဥပမာနဲ့ပြောကြတယ်တကယ်တော့အဲ့လိုမဟုတ်ဘူးဘဘဝကနှစ်ခွလုံးရနိုင်နှစ်ခွလုံးဘလို့ရလေ nagulo mulo ya le so yin naw upoma le de khu ne twa upoma de khu ga upoma de khu so yin lebipong de khu so ja ba do lebipong de ma yan ni su tha yan ni su tha lebipong di tai tha be do ma ma pao ba do lu ni ne ma ma pao do ba mai tu thaik ga sanet tan le twa swae phyo lai bong so da ka de tha pao go ha da ba yin bong ba lo pao le sanet tan phyo lo pao da ba lo byo le ဟုတ်ပြီစနေတံဖြုတ်ဖြုတ်မဖြုတ်ဖြုတ်အဲဒီမှာရံမရှိရင်ပေါက်မလားဆိုတော့ဘဲပေါက်မလားရံလည်းရှိတယ်စနေတံလည်းဖြုတ်တယ်နှစ်ခုကြောင့်ပေါက်တာအဲတော့ရံကရှိကြကြောင်းစနေတံဖြုတ်တာကအခုကြောင့်တို့ကရှေ့အကြောင်းနဲ့အခုကြောင့်ပါဠိလိုဆိုပုပ္ပိသကတာပုံညာနဲ့ယခုပြုလုပ်တဲ့ကံရှေ့ကံနဲ့နောက်ကံအင်္ဂလိပ်လိုပြောတဲ့အခါကျတော့နည်းနည်းသဘောပေါက်တယ်အင်္ဂလိပ်လိုမှရုပ်တရက်ဖြစ်ပေါ်လာတဲ့အကြောင်း ယုဒိယဖြစ်ပေါ်လာတဲ့အကြောင်းကိုတို့ရော immediate cause လို့သုံးတယ်။အို့တော့ကနောက်ခံအကြောင်းကြတော့ background cause ။ကိစ္စမှန်သမျှဟာနောက်ကြောင့်လဲရှိတယ်အခုကြောင့်လဲရှိတယ်။ပြောပါတော့အခုနိုင်ငံရေးပဲပြောပါတော့နိုင်ငံရေးနဲ့ကျရင်တည်တာလို့အို့တော့ကမကျေနပ်ချက်တွေစုထားတယ်။တစ်ဖက်ဆိုင်မှာရန်ဖြစ်တော့ဝုန်းကနဲဆိုထာပြီးပြဿနာဖြစ်ဇောက်တော်မောက်ကုံကြီးဖြစ်ကုန်ရော။အို့တော့ကမကျေနပ်ချက်မရှိရင်လက်ဖက်ဆိုင်မှာရန်ဖြစ်ပြဿနာဖြစ်မလားမဖြစ်ဘူးမပေါက်ွယ်ဘူး။ ပောက် क्वे ရအเจ้าမရှိဘူးခြေတုံးကမကြင်납ဘူးဒီစနစ်ကိုမကြင်납ပေမဲ့ပောက် क्वे ဖို့အเจ้าကလည်းမပေါ်သေးဘူးပိတ်နေတယ်တပည့်ဆိုင်မှာအเจ้าသားလာပါလားသူတို့ရပ်ဖြစ်ကြရင်းနဲ့ဒီလမ်းကြောင်းပေါ်လဲရောက်တော့ပောက် क्वे တော့တာဘာဘာရေးခင်းလဲရှစ်ဆက်ရှိရေးခင်းလာအဲအဲ့ဒါအเจ้าကနှစ်ခုရှိတော့မှကိစ္စပြီးတာဒီတော့ဒါဆိုရင်မိမိတို့အတွက်ကဝေါတဲ့မိမိတို့အတွက်ကဘဝများစွာတန်ထရာမှာ background เจ้านี่ก็အများကြီးရှိတယ်။ကုသိုလ်လည်းအများကြီးအကုသိုလ်လည်းအများကြီး။အဲ့ဒါဖောက်ဖွဲပို့ပဲလို့တာ။မလို့လည်းဖောက်ဖွဲပို့အခုယုတ်တည့်အเจ้าယုတ်တည့်အเจ้าကတော့ဘာနဲ့တိုးမလဲတော့မပြောတတ်ဘူး။တကူးကူနဲ့တော့တိုးมาပဲ။အဲတကူးနဲ့တိုးဟိုမှာคุณဟိုယဟန်းကသူ့မျိုးသမီးကိုရနေကြီးကိုကြိပ်ပြီးတော့ဟိုလက်သမားကသူ့မျိုးသမီးကိုရနေကြီးကြိပ်ပြီးအဲ့ဒါသူ့ရဲ့ယုတ်တည့်အเจ้าပဲ။သူမှာ background เจ้าဆိုတော့နောက်ခံเจ้าကရှိပြီးသားဘယ်ဘောကဘယ်ခါဘာလာခဲ့မှန်းတော့မသိဘူး။ဘာတော့ပါနီးတယ်။ โกมาแลရှိပီးသားကိုဘာနဲ့တဲ့ပီးပွင့်သွားမယ်ဆိုတာပြောလို့မရဘူးဒါကြောင့်မလို့သွားတာသွားနေလောက်တာလောက်နေတစ်ချက်ထိတာနဲ့အုံးဆိုထားပြီးပေါက်မှာပဲဖြစ်မှာပဲအဲဒါဘာမိလူတယ်လည်းမပြောနဲ့မလူဘူးလည်းမပြောနဲ့ဘာမိရပြောမယ်ဆိုရင်ကိုမလုတ်ဘူးခဲ့တဲ့ကောင်းမှုမရှိဘူးဘဝများစွာတန်တာအကုန်ရှိတယ်မပွင့်သေးလို့တာမပေါ်သေးလို့တာဩလာပြီးဖြစ်ဆိုရင်အဲ့ဒါချက်ချင်းပြောင်းလဲသွားမှာအဲဒါတစ်ပြေးပြေးအားထုတ်နေတဲ့ပုဂ္ဂိုလ်လည်းအားထုတ်ကြ ရုတ်တရက်အဖြစ်အခုလိုအဲမဟုတ်เจ้าဒီเจ้าနဲ့တွေ့ပြီးပွင့်သွားနိုင်နေဆိုတဲ့အချိန်နေတိတဲ့အတွက်ဒီလိုပဲဟိုကြည့်ဒီကြည့်နဲ့မိမိတို့စိတ်ကိုအခုအယုံသို့အယုံမော့ဝေဖန်သုံးသပ်နေရင်းနဲ့တစ်ချက်မတိုးတစ်ချက်တော့သွားတိုးမှာပဲအဲတော့တိုးတာနဲ့တပြိုင်နဲ့မိမိတို့ကိစ္စပြီးမှာပဲအဲတော့ရနိုင်နေမရနိုင်ဘူးဆိုတာဒါဟိုကိစ္စမိမိတို့ပြုတ်လောက်တဲ့ကိစ္စမိမိတို့ကိစ္စအကြောင်းနှစ်ခုအတိတ်အကြောင်းကရှိခဲ့ပြီးသား သစ္စာပတ်အကြောင်းလေးမှာတဲ့သွားရင်ဒါကိစ္စပြီးတယ်အဲ့ဒီတော့အိမ်မှာဟိုယဟန်အတုပတ္တိညာအိသတ္တိညာနဲ့ပဲတရားရပြီးယဟန်ဝို့ယဟန်ဝို့တော့ကြောက်လန့်ပြီးဝှလာတာမလို့တရားထုတ်ဉာဏ်နာဖြစ်သွားဉာဏ်နာဖြစ်တော့မယ်ပြန်တော့မလဲမပြန်တော့ငံဃာတွေကသူ့ကိုစကြပြီဒီကထဲကြပါလာငိုကတော်ဤဒီကထဲကြပါလာပြောတော့ "तू आ" ငိုကုန်တင်းချင်းနဲ့စိတ်ပေါ ได้มาหน่อยลูกเปลี่ยนตัวด่าแต่กูรอดตุสึกก็หลุดไปอ่าดิรยะฮันเนี่ยก็ด่ายะฮันน่ะเกลิกซะกาด่ายะฮันน่ะเกลิกซะการู้รู้ตุเทมจิอยู่เลยคณะๆถั่วไล่วลไล่สรอเทมจิด่ายะฮันน่ะเกลิกซะกาตุยะฮันน่ะลูกเลยไม่ทินเนาะพระญาณทันตัวหยอดพระญากะตูอ่ะตะเกะเตียตีตวาบียะฮันน่ะผิดตัวบีพี่ดรพระบาบอกเลยสรเอเอ๊ะไอ้ยะฮันเอ๊ะนี่ลูกผิดอ่ะอผิดไม่โซตาบุ๊เตะ သူတော်မဘုရားလောင်းဘွားတော်ကဒီလိုပုံစံမျိုးဖြစ်ခဲ့ဘူးသေးတယ်။เนาะဘုရားလောင်းဘွားတော်က तू 啊ဒီလိုပုံစံမျိုးဖြစ်ခဲ့ဘူးသေးတယ်ဆိုပြီးပြောပြ။ဘုရားလောင်းဘွားဘာဖြစ်လဲဆိုတော့လယ်သမားပဲ။လယ်သမားမှာလယ်ကြီးယာကြီးတော့မဟုတ်ပါဘူး။လယ်ကွက်အနှဲငင်နဲ့အောက်တူလေးတစ်လက်မျိုးစီလေးနည်းနည်းပူးမျိုးပေါင်းသခွားမျိုးပြောင်းမျိုးလေးနည်းအဲ့ဒါလိုစိုက်စားရတဲ့ဘဝ။ ေကနေကလောက်ကိုပေါတူလေးနဲ့လက်ပတ်ပောက်ပြီးတော့တကူရေတကာရရှာစားနေရတဲ့ဘဝပေါ့ခရလောအဲ့ဒီချိန်ခါမှာတယောက်တည်းဆိုတော့ဘာမှလည်းပဲအချုံအောင်ကမရှိအဲချိန်ကြာလာမူးကြာလာထုံရဲ့စိုက်ပြီးတိနံလေးတွေပေါကျင်ကြရောင်းချစားကြာတော့သူအပြင်းလာပြင်းလာတော့တွေ့တယ်ဒီလှုပ်လှောက်တော့ပြင်းရကြီးပါတော့ပါပြီးဒီတော့ဒီလုံကမလှုပ်တော့ဘူးတော်တဲ့ထွက်ပြီးတော့ရသေ့ဝတ်မဲ့ယဟန်ဝတ်မဲ့ အဲ့ဒါလိုတွေးပြီးတော့သူ့ရှိတဲ့ပေါတူလေးမျိုးစီလေးသတိရှိနော်တိတ်တိတ်ပြီးတော့တခါတော့ထွက်တော့ရရအောင်ကိုတော့ရရတော့ထိုင်ထိုင်နေတဲ့သောင်းလຫນွေလာပေါ့အဲ့ဒါလိုနေတော့ရတဲ့တောင်ထဲမှာစိတ်ရည်ချမ်းသာစွာနဲ့နေဒါပေမဲ့မိုးဥတုရောက်လာမိုးလေးတစ်ပြိုက်နှစ်ပြိုက်ကြာလာတော့ပေါတူနဲ့မျိုးစီ త ရိယပေါတူနဲ့မျိုးစီ త ရိယခေါ်ပြီးပေါတူနဲ့မျိုးစီရပြန်လာခဲ့မိုးလေးရလည်း꾸ပြီးတော့ သိတဲ့မှာအားရလေးလွမ်းနေငါပေါတူလေးမျိုးစီလေးတွေသတိရတယ်ကွာပြန်မဲဆိုပြီးပြန်အောင်သွား။ဘာပြောချင်တာလဲဆိုတော့ဒီညမှာအာယုံကတန်ဖိုးရှိတာမရှိတာသာသာသိဆွဲတာ။အာယုံကဘာဖြစ်လဲဆွဲတာ။သူကအဲ့ဒီပေါတူနဲ့မျိုးစီကိုဘာလို့တတ်မှတ်လဲ။ငါးပိုင်ငါးဆိုင်ငါးပိုင်ငါးဆိုင်ငါပြစ်စီလို့တတ်မှတ်ထား။ငါပြစ်စီလို့တတ်မှတ်ထားတော့ဒီပေါတူနဲ့မျိုးစီမှာအာယုံနေနဲ့ကြည့်ရင်ဘယ်နှပါတွေ့။ nga ba sa yin ta nan ya da twi thi sia soe ae yong nga ba ae yong nga ba ga ba ko soe le saik ko soe da eh min bai ne so yin la kae le khu la kae do so do nei nai la ma nei nai yo saik ga bae yau ae yong si yau lo ae yong si yau do ae yong man le ma ti hu tu ga ba ti le paw tu ne myu si ti do a ae ra soe do pyan ba twa de do de ma ee cha cha nei lo yae da ne mo tan le tan ja do ho pei man ji soa ne le de ya de pyan yau อันระเบทวนเยใส่บิ้วณเจ็งเหมี่ยวเลยเวใส่บิ้วให้เนี่ย2เมตรอี้ก็เลยว่าปีเสียยีว่าเลวว่าน่ะดรุว่าง่าด้วยเลยเวโดเรตั้วนี่เลยอศีลดาเวสุบีป่าวดูเลยเตยญูซีเลยภั่วภั่วปีตะคาตั้วเปลี่ยนอ๋อถั่วดีไตแม้โมอูจะล่ะတော့မနေနိုင်ဟုเนาะမနေနိုင်ဟုออดุเนี่ยญูစီอ่ะเปลี่ยนขอเปลี่ยนตั้วอ่ะเปลี่ยนだเจ้าမလို့สိတ်တွေหาบายะจွ๋นเลยอายุเนี่ยจွ๋นอายุကိုอายุလို့မမြေ မမြင်ပဲနဲ့သာသမိပစ္စည်းဥစ္စာလိုမြင်ရင်အဲ့ဒီမိမိတို့စိတ်ဟာအရာရဲ့ဂျွံဖြစ်နေရော။အာသာသမိသိခင်တာပဲ။ဒီမိဘအတုသာသမိပေါ့ဒိတ်စေနာမြတ်တာရှိတာပဲ။သုသာသမိဆိုအဋ္ဌက္ခဏာမဟုတ်တဲတဲလုံးပဲ။အဲ့ဒါသာသမိရဲ့ဂျွံဂျွံမဂျွံကြီးဂျွံလေးတော်မဟုတ်။နော်။ဂျွံနှောင်းမှမျိုးစားရှိတည်တဲ့။လက်ရင်ဂျွံနဲ့လက်ဖျားဂျွံဆိုတာနော်။ဂျွံယုံတော်ဆိုပြီးတော့အရင်ကြကြခံတာရ။သူကပေါ်နီးစက်တယ်ပြေးမလွတ်တော့ဘူး။ โอ้ชิมင်းနေမှာရှိတယ်သူတို့ခေါ်တဲ့ကျုံုံတော်ကြီးဆိုတာနီးနာနေတဲ့ကောင်ဓားတွေဘာတွေပေးခိုင်းတာတယ်ကိုတိတ်မယုံရတဲ့ကောင်ဟိုမှလမ်းတွေများနေတဲ့ဝေဝေရနေဆိုတာညွန်တော်မှာအရင်အဖြားရှိတယ်အဲ့တော့အခုလည်းပဲဒီတိုင်မဲ့တော့ပြင်ပအရာဝတ္ထုပစ္စည်းတွေနဲ့ကိုနေရသူတို့ဆွဲတိုင်းတော့ကိုပါတယ်ဒါပေမဲ့ကိုစိတ်ကတိတ်နေတဲ့ကာကတော့မရှိပါဘူးကိုရမမမဟုတ်ပဲမြင်ကြိုက်တယ်နည်းနည်းတော့စိတ်ထဲတော့ရောက်တယ်တော့ကြာကြာတော့ပျောက်သွားတော့ဒါကညွန်အဖျား အ adamu ကြတော့မဖြစ်မနေတိတ်ကသူတို့နဲ့သူတို့နဲ့ပတ်သက်ပြီးတော့ခံစားနေရတဲ့အတွဲကြောင့်သူတို့သဘောတိုင်မဲ့သူတို့ပြုံးရင်ကိုပြုံးသူတို့မဲ့ရင်ကိုမဲ့ဟာသူ့အာယုံကကိုကိုဆွဲထားလိုက်တော့ဒါကဘာကြီးလဲဂျုံရင်ဒါလက်ရင်ဂျုံကြီးတွေအဲ့တော့ပစ္စည်းဥစ္စာကိုတွေ့တာနေပစ္စည်းဥစ္စာရဲ့ဂျုံပဲယာဒူအာနာတွေ့တာနေယာဒူအာနာရဲ့ဂျုံပဲအတ္တပညာတွေ့တာနေအတ္တပညာရဲ့ဂျုံ आदमी တွေပုဂ္ဂိုလ်တ attva တူတူတောက်ခင်းမင်းတွေ့တာနှစ်တည်းဓာတုရဲ့ຈုံဖြစ်သူ့အာယောကကိုယ်စီရောက်အခုအတူ ਨੇ မျိုးစီလေးခေါ်တော့ပြန်သွားရှားပြီတဲ့သဘာဝမှာချုပ်နှောင်မှုဆိုတာရှိသဘာဝမှာချုပ်နှောင်မှုသူ့ကိုကို ਆ ပိုင်တယ်ထင်သူကလည်းကိုယ့်ကိုပိုင်တော့တာပဲအပိုင်ကိုင်းလိုက်တာမင်းငါပိုင်တယ်ခွဆိုရင်ဟိုကပြန်ပြောတယ်ပိုင်ရင်စောင့်ရှောက်လေဆိုတော့အဲသူကကိုယ့်ကိုပြန်ฉီလိုက်တာပြစ်ထားကလေးလို့ရလား မရဘူးသူ့ပိုင်းနဲ့ထင်ရင်ကွာကိုပြန်ကြိုင်တော့တာပဲအဲ့ဒါအာယုန်နေပတ်သက်လို့အပေးอยู่ပိုင်းနဲ့မထင်ရင်တွုံးလို့တော့ရတယ်ပိုင်းနဲ့မထင်ရင်ကွာကိုကြိုင်လို့မရတော့သာသမီးဆိုမိဘနဲ့ချုံငောင်တာတဲ့ဘာတော်လဲသာသမီးတော်တယ်တကယ်မတ်ထားလိုက်သာသမီးလွတာတကယ်မတ်ထားလိုက်သာသမီးခိုင်းတဲ့အချိန်ကိုလောက်ရတာမေရပြေဘာပေးပါဦးပေးရတာဘာအားသူအများကြီးပေါ့နေမကောင်းလို့ကြည့်ပေးပါဦး เออဟုတ်ပြီခြင်းပင်ยาวุฒุปิสิดิละဒီ टाइम แมปိုင်းเนထင်ရင်သူก็လဲကိုယ်ကိုပြန်ပြီးတော့ထิ้งချုပ်ွားတော့တာပဲအဲ့ဒါနဲ့ဆက်ဆက်ပြီးတော့ဒီအာယုန်နေတော့စိတ်ကိုလိုက်တာတယ်စိတ်ကအာယုန်နေစီွားတာနည်းဒီတဘာဝမှာလူဖန်းကိုဖန်းဆိုတဲ့ကိစ္စအဲ့ဒီတဘာဝတစ်ခုရှိလူဖန်းကိုဖန်းဆိုတာဘကူမိမိတို့ပတ်စံလိုချင်ဘတ်စံလိုချင်တော့အလုလုကြတယ်ဘယ်တော့လိုက်လဲဆိုတော့ ပသနောက်လိုက်တာဘယ်နောက်လိုက်လဲပသနောက်လိုက်တာဘာဖြစ်လို့လဲတဲ့ပသန်လူချင်းလို့ပသနောက်လိုက်တော့ကိုယ်ဘာရငွေရတယ်ခေါ်တာအဲ့တော့ငွေရသလားတကယ်တော့ဒီငွေကိုရဖို့အတွက်ကိုကလိုက်ဖမ်းတာငွေရဖို့အတွက်ကိုကလိုက်ဖမ်းတော့တခြားကြတော့လက်ထဲငွေရရောက်လာကိုကသူ့ကိုလိုက်ဖမ်းနေတာပြောတာတကယ်တော့သူကကို့စိတ်ကိုမပါလို့သွားတာ ထန်းသွားတာမင်းငါစီလာခဲ့ဆိုတော့သူ့နောက်ကိုကလိုက်ရတယ်။ထင်တော့ကိုကသူ့ကိုဖမ်းနေပဲထင်တာတကယ်ဖမ်းသွားတာကဘသူကဖမ်းတာ။သူ့ကကို့ကိုဖမ်းချုပ်သွားတာ။ပြောတော့တာပဲငွေနောက်လိုက်တာငွေကိုငါတို့မိအောင်ဒါဆိုငွေကကို့ကိုပြန်ဖမ်းသွားတာ။ဒါဥပမာနဲ့နားမလည်လို့ချင်းငှက်ကလေးတကောင်ပေါ့ငှက်ကလေးတကောင်ပြန်နေတဲ့ငှက်ကလေးကိုကနောက်လိုက်ပြန်။ဟိုကခုဆွခုဆွငှက်ကလေးငှက်ကိုကလိုက်ဖမ်းတယ်။ကိုကပြောတော့ဘာပြောလဲ ငါငှက်ကလေးချက်ကလေးလိုက်ဖမ်းနေတာတကယ်တော့ဘ누구ကဖမ်းခံနေရတာကိုယ်ကဖမ်းခံနေရတာသူကမင်းငှက်တော့လိုက်ခဲ့ဆိုတော့ကိုယ်ကသူ့ဖမ်းနေဒီကိုယ်ကပါသွားတာအဲ့ဒီတဘာဝအတိုင်းပဲလောကကြီးကအာယုံနဲ့စိတ်နေရဒီတိုင်းအမှန်တိုင်းဆိုရင်အာယုံကစိတ်ကိုတိရုံမြပဲကျေစုပြုတာဘာလို့တာလဲတိရုံမြဒါပေမဲ့စိတ်ကလောဘဒေါသဝင်ပြီးတော့အဲ့ဒီအာယုံဘာလို့လဲလိုက်ဖမ်းတာလိုက်ဖမ်းတော့ပြောတော့တာစိတ်ကအာယုံကိုလိုက်ဖမ်းနေခေါ်တာ อายุง่าไส้ကိုဖန်းသာသွားတယ်။အာယုံ့င่าဆိတ်ကိုဘာလို့လဲဖန်းသာသွား။အဲ့မှာလဲသွားတာ။အမှန်တိရပုံပ꼴ကြတော့ဘာလို့လဲ။ခုနပြောခဲ့တယ်။ပ꼴တတ္တဝါမဟုတ်ဘူးအာယုံနေ။အာယုံနေဆိုရဲ့ကဘာကြီးကတော်တော်ကြီးသွားပြီ။တဲ့ကဘာလုံးကြီးလိုက်တဲ့အခါမှာဘယ်နှခုပဲရှိ။၅ခုတယ်။ဘာမှထင်ကြီးစရာလည်းမရှိဘူး။အထင်သေးစရာလည်းမရှိ။အရင်ကြီးစရာလည်းမရှိထင်သေးစရာလည်းမရှိဘယ်နှခုလဲ။၅ခုတယ်။၅ခုတယ်ပြီးသွားပြီ။အစင်းတာနတ်ရတာတွေးတီးစရာ เออนี่เนี่ยเลยยาละไม่ยาล่ะไตบ่นี่เลยยาละไม่ยาล่ะยาเด้กั่นอ้าลิยอซัวเว้มาอ้าลิยอซัวกั่นอ้าลิยอซัวตูหามาก้าวเนี่ยบ่ทินเนี่ยตูหาแหละดิงากูเว้โก๋หาแหละดิงากูเว้ตูหาแหละเว้อฉิงมะไซงตะริงก์เอาต้วยมาอฉิงห่มปื้นซัวเนี่ยเป็ดสีนี่ดาตูแลตะริงก์ยาดาโก๋แลตะริงก์ยาดาตะบ้อป๊อบลาแก้ยเห็นไส้ก็ลੁੱดลัดดอกบาเป็ดล่ะมะแลไส้ก็ลੁੱดลัดมะชาบูล่ะชามาบ่กั่นซัวาฉี่เด้ လူဘောကပဲလက်တွင်ပါလေ간ရဲ့လက်တွင်ပါ간ဆိုတဲ့ပြုတ်လုတ်ချက်လူတွေကဘာမှမလောက်ပဲနေလို့မရဘူးလောက်တော့လုံးနေရမှာလုံနေရပေမဲ့စိတ်ကအပူမရှိတော့ဘူးအလိုမရှိတော့ဘူးຢာတဲ့လောက်နဲ့လူပါကျေနပ်တကယ်ပြောတဲ့သူကိုမေးကြည့်ဘသူတွေပြောวะလဲဆိုရင်လောဘနေတဲ့သူတွေတကယ်ပြောရတယ်ကြောင်ရဲတဲ့သူတကယ်ပြောရတယ်သာပြောတာလဲဆိုတော့စိတ်ပြောတာရောချင်မှုဆိုတာဘယ်ရလာလဲကြောင်ရဲမှုကနေလား တော်ပြီဒီလောက်နဲ့ကျေနပ်ပါလေဆိုအဲ့ဒီပုဂ္ဂိုလ်သိစိတ်ခြံတာပျော်စရာကောင်းတယ်မပင်ပန်းဘူးကျင်းတာမဟုတ်ဘူး तू လိုတဲ့လောက်ရတဲ့အတွေ့အကြုံ तू လိုယုံလောက်ရတာကို तू ကျေနပ်သွားတဲ့အတွေ့အကြုံလိုယုံလောက်ဆိုလူတွေစင်စားကြည့်လိုယုံလောက်ဆိုစင်စားကြည့်ဘယ်လောက်လူလဲဒီနေ့ထမင်းနှစ်နက်စားရမယ်နေရောင်အိတ်လေးရှိမယ်ဝတ်စရာဝတ်ရှိမယ်ဒါတကယ်လိုအပ်တဲ့အရာအဲ့ဒီလိုတဲ့လောက်ရရင် ပြန်တဲ့အချိန်ပို့နေတဲ့အချိန်မှာတတတတာကြိုးကြိုးွှေွှေနေလို့ရလားမရဘူးလားရတယ်အဲ့ဒါတကယ်လူအပ်တဲ့လောက်လေးကိုပြေစုံသွားတယ်ကျေနပ်ပါပြီဆိုရင်အဲ့ဒါတန်တုတီလို့ခေါ်ရောင်ရဲတယ်အဲ့ဒီပုဂ္ဂိုလ်သိစ္ဆာချမ်းသာတာအဲ့ဒီချမ်းသာတာဒါပြင်းဘာဖြစ်လို့ပိုလ်လူတွေကိုလူချမ်းသာလို့ပြောလေအများကြီးရှာအများကြီးရထားတဲ့လူတွေလူချမ်းသာလို့ပြောဒါကလောကအပြောအနေအပြင်ပြည့်စည်များများရှိလို့ချမ်းသာတယ်ပြောတာသူတို့ကမယောင်ရဲနိုင်တော့တကယ်အပြင်စိတ် မပြ ha, ောပါလာ ar, the the းတိတ်ကမပြောပါဘူးအာယုံ၅ပါးနဲ့တို့တို့ပြောမယ်ဆိုရင်လည်းပဲအာယုံ၅ပါးဘယ်လောက်ပြောလို့ရတဒင်ကားပဲရောင်ရဲမှုမရှိတဲ့အတွက်လှည့်ခြင်းမှုလောဘကြောင့်အမေရန်ပြေးနေရတယ်တို့တို့ကအမေရန်မဖြစ်လေပြေးနေရတယ်ဒီထဲလာတဲ့လူတွေအခုဒါတော်တော်လေးကိုကန်ကောင်းနဲ့ညံကောင်းနဲ့ပြောわမှာအေးသက်တာကြမ်းတဲ့ဟာတွေပြစ်ထားနိုင်ရောင်ရဲလွယ်တယ်ခေါ်တာပေါ့မရောင်ရဲတဲ့ကောင်ထွက်ချာနေမှာပဲဒီချိန်လေးကွာတနားကြီးနာကြီးဆိုဘယ်လောက်ရတယ်ဆိုတာ နော်ဘယ်တော့လွတ်သွားမှာတို့ဘယ်တော့ရမှာတို့တို့ရောတွေ့ပြီသားတကယ်လိုသလားလို့မေးကြည့်ဒီနေ့နဏပြင်ဘုံမစားနိုင်ကြဘိုင်ဝါရုံပြင်ဘုံမစားနိုင်ကြနေစရာအိမ်ဆယ်လုံးဆောက်ဘယ်နှလုံးနေရတစ်လုံးမဲ့နေရလဲ့ပြီးတော့နေချင်တော့ရရင်ရမယ်လက်နေလို့ရလဲဒီတအိမ်မဲ့နေလို့ရအိမ်ငါလုံးပူးနေလို့ရတာမဟုတ်ငါးငါးစီးရှိချိုးတုပ်ပြီးစီးလို့ရတာမဟုတ်ဈည်းပဲစီးလို့ရတပဲ့တော့လည်းငါးခွက်ရှိလဲတစ်ခွက်စီပဲတောက်လို့ရမှာပဲ ဒါကြတဲ့ငါးခွေလုံးပူပြီးတောက်လို့ရတာမဟုတ်ဘူး။ဒါ7400လေးတော့စမှာဘုရားဟောတာတာရှိတယ်။7400လေးတော့ဆိုတာဘရင်ဘွားတော်ကကသူက7400။အောင်မောင်7400၊နှွားပောင်း7400၊ထင်းပောင်း၊ထင်းခွက်ပောင်း7400၊စားရှိတီပြော7400ဥပမာပေးထားတာ။7400ရှိတယ်လေတဲ့။နှွားကောင်ပောင်း7400ရှိတယ်လေ၊နှွားနို့တော့တော့တဖန်ခွက်ပဲတဲ့။ဘလောက်တော့วะလဲတဖန်ခွက်။ဘာကလိုချင်နေတာလဲဆိုတော့လောဘကလိုချင်နေတာ။ လောဘကလိုချင်နေတော့အများကြီးရှိတယ်ချမ်းသာမယ်ပျော်မယ်ထင်တာအများကြီးရှိတာချမ်းသာတာပျော်တာမဟုတ်ဘူးတဲ့မယောင်ရဲနိုင်တဲ့အတွေ့အကြုံစိတ်ညစ်နေရတာတဲ့စိတ်ညစ်တယ်ဆိုတာလောဘအပူပေါ့ကိလေသာအပူစိတ်ညစ်နေရတာရှင်းအောင်လို့ပြောတာမဟုတ်ဘူးမလုံနဲ့လို့ပြောတာမဟုတ်ဘူးကိုလုံနိုင်သမျှကញ្ញံဝီရိယရှိသမျှလုံရောင်ရဲတတ်ဖို့ပြောပြတယ်ညောင်ရဲနိုင်ရမယ်တဲ့တကယ်ချမ်းသာတာဘယ် छैन လေ ยาวเยနိုင်တဲ့အချိန် Gamma တကယ်ချမ်းသာတယ်ยาวเยနိုင်တဲ့အချိန်ဟာတကယ်ချမ်းသာတာခဲအရာ ਨੇ ပတ်သက်ပြီးတော့ကိုယ့်ဘာသာကိုယ်သာစဉ်းစားလူတွေရှာတယ်တကယ်တော့သူတို့မသုံးနိုင်ပါဘူးမကုန်နိုင်ပါဘူးနောက်ပါဇက်ကညည်းကြတယ်နားရကွာဆိုတာပါဇက်ကညည်းတယ်ဒါလေးမရလိုက်တာနားရကွာဒီကလွတ်သွားတာနားရကွာလွတ်သွားလို့ဘာမှမဖြစ်ဘူးအဲဒါလို့ အတန်းထွက်လာတာဘာကထွက်ပေါ်နေတာလဲဆိုတော့ဥပမာတခုပြောပြလူတယောက်ဟာပြည်စီတခုဝယ်တယ်ပြည်စီတခုဝယ်တဲ့အခါမှာကြံရောင်းမှုဝယ်တာတရားရံပြည်စီကိုဝယ်လိုက်တယ်တရားရံပြည်စီဝယ်လိုက်တယ်ကြံရောင်းတော့190ယဘယ်လောက်ယလဲ190တကဒါပေမဲ့အဲ့ဒီအချိန်ခါမှာလက်ရှိပေါက်ဈေးက190ဖြစ်လက်ရှိပေါက်ဈေးကဘယ်လောက်လဲ190 တို့အဲ့မှာပဇက်ကထွက်တဲ့နာရ과ရတဲ့ငါတော်တော်နာဝါတာတဲ့ဝယ်တော့အတရား190ပောက်ဈေးက1300ကျုံးလာမြတ်လာမြတ်တယ်တရားနဲ့ဝယ်တာ190နဲ့ရတယ်မြတ်ပြီလားဒါပေမဲ့ तू ကညင်းနေတယ်တောက်တွေပါးတွေခောက်ပြီးတော့နာလိုက်တာ과ရတဲ့ဘာကအတန်ထွက်လာလဲဆိုတော့လောဘကအတန်ထွက်လာတာလောဘရှိလို့ तू နာတယ်ပြောတာတကယ်တော့ तू နာစရာရှိလား မြတ်비တာပဲဥစ္စာဘယ်တော့မှမနာတဲ့ဟာကြီးကိုသူနာတယ်ဆိုတာဒါကနေထွက်လာတဲ့အတ္တလောဘကနေထွက်လာတာအဲ့တော့သူနာတယ်ဆိုတဲ့ကစိတ်ကနာလို့ပြောတာလားမနာလို့ပြောတာလားနာလို့ပြောတာရောင်ရဲတတ်တဲ့သူကတွေ့ပြီငါတရားနဲ့ဝယ်တယ်တရား90ရရတယ်တော်ပြီကွာနာတယ်ဆိုတာရှိလားလောဘမှမရှိပဲရောင်ရဲတတ်တာသူဒီလောက်ပဲရတဲ့တော့ကျင်တ်တယ်ကွာ เจนน่ะတယ်ဆိုတော့သူอ่ะအေးချမ်းသွားတယ်သူစိတ်အနာမရတော့ခုနကတုန်းကနာရက်กว่าဆိုတဲ့အတန်ထွက်လာတာဘာကနေထွက်လာတာလောဘကနေထွက်လာတာအဲ့ဒါမှတ်တာလူလောကမှာအဲ့ဒီတားကြီးမဲ့တွေ့ကြတန်နေမတန်ဘူးဆိုတာလဲလောဘနေပဲတွေ့တာတန်နေမတန်ဘူးဆိုတာဘာမှမရှိဘူးတန်เจ้าအားလျော့ဆိုတာကျုံသလိုရတာပဲတန်ဆိုတာကတဘာဝမှာကိုဖန်တီးလို့ ချောက်ကင်လို့ရတဲ့အရာမျိုးမဟုတ်ဘူးပြုတ်လုတယ်ပြုတ်လုတဲ့အချိန်ကျိုးဖြစ်လာရခုဘဝပြုတ်လုတယ်အခုကျိုးပေးခြင်းပေးတယ်နောက်မှပေးခြင်းပေးမယ်ဘောဘွားကလောက်ခဲ့တယ်အခုလာပေးခြင်းပေးမယ်နောက်မှပေးခြင်းပေးမယ်တန်တရားချောက်ကင်လို့ရလားမရဘူးမပြုတ်လုပဲလဲနေလို့မရဘူးမပြုတ်လုပဲလဲနေလို့မရဘူးချောက်ကင်လို့လည်းမရဘူးဘာကြောင့်လဲဘုရားကထောက်ပြအနတ္တသူ့ဘဝတိုင်းသူဖြစ်တာမလောက်ပဲတော့နေလို့မရဘူးကောင်းနာတွေလောက်ကြအေးဒါပေမဲ့ သူတို့တော့ချုပ်ကြိုင်မသားနဲ့ချုပ်ကြိုင်လို့လည်းမရဘူးသူဗာဂျိုးပေးမယ်ဗာဂျိုးပေးမယ်ဒီလိုစီကားစင်ငါတော့လုတ်လို့မရဘူးကိုမကုသိုလ်ရှိသလိုအကုသိုလ်ရှိမယ်သူတို့ဂျိုးပေးချင်းသလိုဂျိုးပေးနေမှာပဲအဲ့ဒီတဘာဝတော့မြင်အောင်ကြည့်နော်간ကိုမပယ်နဲ့တဲ့။ဘောင်းမှုကုသိုလ်လောက်ပါဒီသေဥ္ဇာတိရှားပွေးပါကြရတယ်။တဏ္ညဝိရိယရှိသည်မျာရှား။သို့တော်ခုနပြောသလိုလောဘမပါစေနဲ့လောဘပါရင်နာလိုက်မယ်။နောက်တစ်ခါ သူဖြစ်ခြင်း들ူဖြစ်လာတာကိုကတန်တယ်မတန်မှုမဆုံးဖြတ်နဲ့အနတ္တာကိုအခုထားနေတယ်အခုနေကောင်းတော်ကြရတော့သောင်းမှုကောင်းကဲ့ဘိုင်းနာဖြစ်လာတာဘယ်သူဆုံးဖြတ်လို့ရဘယ်သူမှဆုံးဖြတ်လို့မရချက်ချင်းထီးပေါက်နိုင်သလိုသူတကပုံထဲမှာရှိတယ်အကောင်းဘက်ကထီးပေါက်ကောက်ရဖြစ်နိုင်သလိုအဆိုးဘက်ကလည်းမွေကြိုက်မွေကြိုးဖြစ်ဆိုတာဖြစ်သွားနိုင်တာပဲတန်းသူအခွင့်အရေးသူတို့က กุฎุตนะอกุฎุหาอโจเปก้วนอ่ะตูเปจินะหลุเปยยามท้องဖြတ်ထားလို့မရဘူးဒါပေမဲ့ဖះကဘာပြောလဲအကောင်းကိုပဲပြုလုပ်ကြတဲ့ကောင်းတာပြုလုပ်ရင်တော့အโจကကောင်းကျိုးလာမှာပဲမကောင်းကျိုးတွေကိုတတ်နိုင်သမျှတော့ကာကွယ်သွားမှာပဲဒါပဲပြောတယ်ကံကိုအားကိုသလားအားတော့မကိုဘူးကံကဘုံသေးမရှိဘူးတဲ့ဒါတော့မလို့ကိုကရလာရင်တစ်ခါတလေရတစ်ခါတလေလည်းမရဘူးတစ်ခါလေဝမယ်တစ်ခါလေငတ်မယ် ရန်တရားတိုင်းအလုံးမလုံးဖဲတော့နေလို့ရလားမရဘူးနေလို့တော့လပါဓမ္မတက္ကဋဉာဏ်ခေါ်တယ်အဲ့လိုမြင်အောင်ကြည့်တဲ့ခဲကုအာယုံနေနဲ့ပတ်သက်လာရင်မိမိတို့ကသုံးဖြာရတော့မယ်ဇေလောကလုံးဟာချုံကြည့်လိုက်တော့ပါပဲတွေ့ရအာယုံ၅ပါးအဲ့ဒီအာယုံ၅ပါးရဲ့သဘာဝနောက်တစ်ချက်မြင်ရမှာကအရှိန်ဟုန်ပြင်းစွာနဲ့တရင်ခအတွင်းမှာဘလိုဖြစ်နေလဲ ยาวแลနေจ้ะတယ်အဲ့ဒါကိုတော့မျက်ခြေမပြတ်စေねတကယ်မှန်လားမမှန်ဘူးလားအမှန်တရားမျက်ခြေမပြတ်စေねအမှန်တရားမျက်ခြေပြတ်သွားရင်တော့အမားမှာဒုက္ခရောက်ဖို့ပဲရှိအမှန်တရားကိုမျက်ခြေမပြတ်စေねငโกတည်နေကြဟာတွေကဖြောက်ပြစ်ဆရာမလို့ဘူးတည်နေကြအတိုင်း ठा ငโกပြောနေကြပြောတွေကဖြောက်ဆရာမလို့ဘူးပြောနေကြအတိုင်းပြောလူတွေလူဘောกว่าယောက်ျားတွေယောက်ျားဘောမိန်းမတွေမိန်းမဘုံတွေဘုံဘုံပြောဒါဗိမဲ့သဘောက လူပဲတွေ့တွေ့ဘုံကြီးမဲ့တွေ့တွေ့ဘာပဲမြင်ရအဆဲပဲမြင်ပါတည်းအဆင်းဆိုတာကနောက်တတ်ပါသဘောရှိလေပြက်တတ်တဲ့သဘောရှိတယ်အဲ့ဒါလဲမမေ့စေနဲ့အမှန်တရားမမေ့ရင်ရထာဘုဒ္ဓညံဟုတ်တိုင်းမှန်ရာကိုသိတဲ့ညံပေါ်လာအဲ့ဒါတိခဲ့ရင်လူခြင်းမှုလောဘပြင်းပြထဏမရှိတော့လောဘနဲသွားမယ်ပါသွားမယ်နောက်ဆုံးပျောက်သွားမယ်မကြည်နှတ်မှုဒေါသပြင်းပြထဏမဖြစ်တော့ဘူး แหนทวาမယ်ปาทวาမယ်เปี่ยวทวาမယ်อติញ្ញานนี่ตีလာတဲ့အတွဲเจ้าอติញ្ញานတုံးမှုโมหะမတိမမြင်မှုနဲ့ဒုက္ခရောက်နေရတဲ့ဘဝเนทวาမယ်ปาทวาမယ်ပြီးရေเปี่ยวทวาမယ်အဲဒါဆိုရင်အာကုဒ္ဒအမြင့်3ခုပြုတ်သွားတဲ့အတွဲเจ้าခုဘဝချမ်းသာပြီခုဘဝဘာဖြစ်မလဲချမ်းသာပြီຫນောင်ဘဝတန္တရာကလည်းလွမြောက်တော့မယ်တဲ့အခုလည်းချမ်းသာမယ်ຫນောင်လည်းလွမြောက်မယ်ကိန်းရအဲ့ဒီကနေလာတာ အဲ့လိုမှမဟုတ်ပဲနေရနေစဉ်တိုင်းနေလို့ရတော့ဒါထည့်သမီးထင်လောဘဝင်ဒေါသဝင်အပူတွေပဲရမှာပဲမရမလားအပူတွေပဲလောဘဝင်ရဒေါသဆရာနောက်ပြန်ဆောက်သွားတာမဟုတ်ဘူးရှေ့တိုးတာရှေ့တိုးတော့မယောင်ရင်နိုင်မှုနဲ့ပျော်ရွှင်မှုတွေဆုံးရှုံးသွားလိမ့်မယ်မယောင်နိုင်မှုနဲ့တက်တာမှုတွေဆုံးရှုံးသွားလိမ့်မယ်ဘဝမှာမယောင်ရဲဘူးဆိုရင်မပျော်ရွှင်တော့ဘူးမယောင်ရနိုင်ရင်ပင်ပန်းတော့မယ် တကားရှိပါတယ်အမြင့်တက်ချင်ရင်မဖြစ်ဘူးဂျင်မော啊ရေပြင်းကြီးမှာလျှောက်သွားဒီလိုရိုးရိုးတန်းတန်းလျှောက်သွားမောလာမမောဘူးဩမြင့်တက်တောင်ထိပ်တွေတက်ကြည့်မောလာနောက်ဆုံးမတက်နိုင်မျက်စိတွေပြဝေးလာအသက်ထွက်သွားလိမ့်အဲဒါတဘာဝကြည့်ရဲ့အမြင့်တက်ချင်ရင်ဂျင်မော啊ဘေးဟုတ်ပြီကိုတက်နိုင်သလောက်ပေါ့ကိုဆွန်းအားရှိသလောက်တက်လို့ရတယ်လောဘကြောင့်ဆိုရင်တော့ ပိုပြီးတော့တက်မိပါပဲ။ဒါလို့တက်လို့ရရတာနဲ့ဒီတက်ပိုတက်ချင်တယ်ဆိုတာပါဖြစ်လာတာလောဘဖြစ်လာ။လောဘကြောင့်ဘီမီတို့ပုံမန်းတော့မယ်။ပိုပိုဆင်းရတော့မလုံနဲ့လို့မပြောဘူး။အလုံးမှန်သမျှကဉာဉ္စဝီရိယရှိသလောက်လှုပ်အောင်လောဘမထဲ့နဲ့။လောဘထဲ့ရင်ပင်မန်းလာလိမ့်မယ်။ဖြစ်ပေါ်လာတဲ့အတိုင်းဖြစ်ပေါ်လာသည့်အားလျော်စွာနန်းနဲ့မတန်ဘူးလဲမဆုံးဖြတ်နဲ့။တို့ကရတဲ့တာကွာမရလိုက်ဘူးနားတယ်ကွာ။ အဲ့လိုမပြောနဲ့။ဘာကြောင့်ထွက်လာတဲ့အတန်လဲလောဘကြောင့်ထွက်လာတဲ့အတန်။ကံတရားကဘလောက်ပဲပေးလေ၊ယာတင်သလောက်ပဲပေးတယ်။ဒါကြောင့်မလို့လုံတဲ့နာကိုလုံ၊ယာတင်သလောက်ယာလာမှာပဲ။တရားဓမ္မလ ీల ပွားများအားထုတ်တဲ့အခါမှလဲဒီတိုင်းပဲ။ရွှေချောက်ထားတဲ့ဇေရတူသောတာပန်ဖြစ်ခြင်းသဂြာဂံဖြစ်ခြင်းနိဗ္ဗာန်မဲ့ကိုရခြင်းရောက်ခြင်း။အဲ့လိုအတွေးမျိုးပဲတော့မှမတွေးနဲ့။ ယာဘူးနာဝနဲ့တော့မှတ်ထားသောတာပန်ရှိတယ်သဂရာဂန်ရှိတယ်နိဗ္ဗန်ရှိတယ်ယာဘူးနာဝပဲမှတ်ထားအဲ့ဒါတွေရချင်းလို့မြင်ချင်းလို့တွေ့ချင်းလို့မလုံနဲ့ကိုယ်လောက်ကြာရှိတာလောက်အလောက်တကူရှိရင်မရှိလေအခွင့်အရေးတကူရှိတယ်။အဲ့ဒီအလောက်ကအခွင့်အရေးရလာမှာပဲအခွင့်အရေးလိုချင်လို့မဟုတ်ဘူးအခွင့်အရေးရှိမှပဲတည်အောင်အခွင့်အရေးအတွက်ကိုထဲမစင်းစားနဲ့ကိုယ်လောက်ကြာရှိတာလောက်အခွင့်အရေးသုဘသာသူရောက်လာလိမ့်မယ် အဲ့တော့ကိုလှုပ်ရရရှိတာလှုပ်သောတာပန်သူဟာသူဖြစ်လာလိမ့်မယ်၊နိဗ္ဗန်သူပတ်သူမြင်လာလိမ့်မယ်။အလုံမှန်ဖို့ပဲအရေးကြီးတယ်။ဖြစ်ချင်းလို့လှုပ်ရင်အဲ့ဒါလမ်းကြောင်းချော်သွား။လှုပ်ချံမှုကြီးဖြစ်သွား။လှုံချင်ရခြင်းလို့လှုပ်ရင်သူတို့ကလှုံချင်ရခြင်းမှုနဲ့မြင်ရတဲ့၊ရရတဲ့အရာမျိုးတွေမဟုတ်တော့ကြောက်။အလုံလုံလို့သားလျင်ဖြစ်ပေါ်လာတဲ့အကျိုးတရားမျိုးဖြစ်သောကြောက်။နော်အလုံလုံလို့သားလျင်ပေါ်ထွက်လာတဲ့အရာမျိုးဖြစ်သောကြောက်။ بوا များမှုကြောင့်သားလျင်ဖြစ်ပေါ်လာတဲ့အရာဖြစ်သောကြောက်။ လူချင်းမှုတောင်းတမှုမျော်မှန်းမှုတွေ ਨੇ အလုလုလို့မရဘူးကိုလောက်စရာရှိတာလောက်ချိန်တန်းရင်အဲ့ဒီစိတ်မျိုးအဲ့ဒီလိုပုံစံမျိုးအဲ့ဒီလိုခြေနေမျိုးဖြစ်လာမှာအဲ့ဒါကိုမသိရင်ခုနပြောခဲ့တဲ့အရာတွေမှာအထင်ကြီးတယ်မျော်လင့်တယ်တောင်းတတယ်လူချင်းねတတ်မှတ်တယ်အဲ့ဒါတွေဖြစ်လာအောင်အဲ့ဒါလိုဖြစ်လာရင်လမ်းကြောင်းချော်သွားလမ်းကြောင်းချော်သွားရင်အဲ့ဒီကိုမရနိုင်တော့ပြန်ပိတ်သွားအောင်ဒါကြောင့်မလို့အလုလုတက်ခါမှာအလုမလို့လုတဲ့ဘဲသာ အဲ့ဒီလှုပ်ရဲအကျိုးဟာသူပါတာသူရှိတယ်အချိန်တန်ရောက်လာမှာပဲမျော်လဲရောက်လာမှာမမျော်လဲရောက်လာမှာမမျော်မိနေမျော်လိရင်ယတနာဖြစ်လာလိအဲ့တော့ကိုလှုပ်ရဲရှိတာလို့ဖြစ်ခြင်းလို့လှုပ်တာဆိုတာမဟုတ်ပါနဲ့လှုပ်သိလှုပ်ထိုက်တဲ့အလို့မလို့လှုပ်တယ်လောဝတ်မဲ့တောင်းဝန်ရလှုပ်တယ်အဲ့ဒီနီးနေသွားအချိန်တန်ရင်ခုနပြောတဲ့အကျိုးတရားတုပါတာသူပေါ်လာလိကဲဒါဆိုလို့ရှိရင် อายุ่งนี่เน่ปะแตบพี่รออายุ่งอะตึกเจ่แปรนะแต่กะบาลลงฉုံจี้ดดีอายุ่งแม่ရှိเดลูกดิบาหนောက်ไลเลยดีอายุดิหนောက်ปีไลเนจะปีไลတော့อายุ่งหนောက်ไลอายุ่งอะမซ้งနိုင်มูโกเบ้หมောက်แยเล้มาไอ้တော့ไอ้หราโกไม่ซ้งနိုင်นาโกไม่ซ้งနိုင်มันตี้พี่รอเจ่เน่เดโลกะยีโออายุ่งงาบะเน่บาลัวจีนปลายย่ะจีนปลายย่ะยังบ่มาถี่จี้เสียหะไม่ရှိတော့อาล้งห่าอตุรุซอราตื้อไลอาล้งตุราเน่ตบไยเน่สิกกะหลุญหมุดิย่อตอ မတူဘူးထင်လို့လားလူချင်းလားတူနေရင်လူချင်းတော့မလားမလူချင်းတော့နောက်ပြီးတော့အာယုဏ်ရဲ့တဘာဝတရင်ကတခဏပဲရတာမို့လို့တရင်ကတခဏပြောရတဲ့အရာအဲ့ဒီမှာပြောနေလို့ကတော့ကိုယ်ဘဝပဲပြပြောနေလို့ကတော့တန်သလားမတန်ဘူးလားဆိုတာတော့အသက်ပဲပြပြောနေရတယ်ဆိုရေရှင်သာဝရဒီန်းနေတဲ့အပြောမျိုးဆိုရင်တော့အာသွန့်ဒေရှင်ဒေပစီ kwa ဆိုလည်းတော့တော်သေးတယ် အခုတော့တခဏလေးလောက်ရရတဲ့ကိစ္စအဲ့ဒါကိုမိမိတို့ဘဝဘောင်များစွာအတိခံပြီးတော့ပေးဆက်နေရတယ်ဆိုတော့ဒါအဋ္ဌဉာဏ်ရှိလို့ချင်းရင်ဒီဘဝမျိုးကလွတ်အောင်သွားနိုင်လိမ့်မယ်။တော့အယုံတွေကိုလေ့လာပါလေ့လာရင်အယုံကများများမရှိပါဘူးဘယ်လောက်ပဲရှိလဲငါးခု။အဲ့ဒီငါးခုကိုဓာတ်ကြည်အောင်လေ့လာ။အဲ့ဒီငါးခုရဲ့သဘာဝတွေနားလည်ပြီးတော့စိတ်ကအဲ့ဒီငါးခုဘဝနေခွာပြီးပြောင်းရွှေ့သွားရင် 6ခုမြ graduate, ာအ like ာယုံဖြစ်တယ်ဓမ္မယုံဓမ္မယုံတဲ့မှာဘာပါလဲနိဗ္ဗာန်အဲ့ဒီကိုရွေ့သွားလိမ့်ဘီ9ခုကနေရွေ့ရင်ဟိုဘက်ရောက်မှာပဲအဲ့တော့ဟိုဟာကိုလှုံ့ခြင်းလို့တော့သွားမချာနေဒီ9ခုကမရွေ့နိုင်မရှင်ဟိုဟာရောက်ပါမလားမရောက်ဘူးဒီ9ခုကရွေ့ဟိုဘက်ကိုရောက်လိမ့်မယ်အဲ့ဒါပဲအဲ့တော့ဒီ9ခုကရွေ့နိုင်ဘူးကလဲဒီ9ခုကိုကြည့်လူပုဂ္ဂိုလ်တ attva လို့ထင်းနေရင်အာယုံပြောင်းနေအာယုံပြောင်းနေရင်အာယုံရဲ့အမှန်တရား တရင်ကားအတွင်းမှာအကျိန်ဖန်များစွာအရှိန်ဟုန်ပြင်းစွာနဲ့ကြောင်းလဲနေတာတိမမှမဟုတ်တော့မသိရင်ဒီကလေမရွေ့နိုင်တော့တိပြီဆိုရင်ညငွေလာမယ်ညငွေလာရင်ရွေ့မယ်ရွေ့တာနဲ့ဒီပိုင်းနဲ့ဘိုးပဲရောက်မလားမရောက်ဘူးလားကြောင်းမယ်အထူးအားထုတ်ပြီးတော့ရှား��ွယ်ပြီးတူးဆွပြီးတော့ယူရရာမလို့ဘူးမနေ့ကပြောခဲ့တဲ့အာယုံကြောင်းရွှေ့ခြင်းအတက်ပညာအဲ့ဒါနဲ့ပဲနိဗ္ဗာန်ကိုမြင်ရတာ อายุงูเปี้ยงနိုင်နေတဲ့သူအဲ့ဒီပြောင်းရွှေ့ခြင်းတပ်ပညာတတ်ပြီးတော့ပြောင်းနိုင်ရွှေ့နိုင်တဲ့ပုဂ္ဂိုလ်ဟာနေဗံဆိုတာဘာမှမခဲရင်မဟုတ်သူအယုံပြုတ်ခြင်းချက်ချင်းအယုံပြုတ်ချက်ချင်းရောက်ဒီဘက်ကအယုံမပြုတ်ရင်ဟိုဘက်ကိုရောက်တာပဲဆိုတာဒါတဘာဝထုံးစံပဲဒီဘက်အယုံရောက်နေသမျှကတော့ဒီဘက်ကအပူနဲ့အလုပ်ပဲရှိတယ်မြင်ကွင်းအယုံတွေဟာပူခြင်းပူမယ်တော့ဘဒောတာဖြစ်ခြင်းဖြစ်မယ်မဖြစ်လို့တစ်ခါအေးနေတယ်ဆိုတာတော့မှသူကဖြစ်ပြည့်အနေနဲ့နှိမ့်ဆက်နေလို့ပေါ်ပြောက်အနေနဲ့နှိမ့်ဆက်နေလို့ လौရှားမှုကတော့ခါးမှာပဲအချင်းအာယုံမှာကြိုက်တယ်တဘောကြတယ်မကျေနပ်ဘူးဆိုရင်အပူဝင်လာမယ်လौရှားမှုနဲ့အပူနဲ့ပေါင်းပြီးတွားမယ်ဟုတ်ပြီဒါဒါရီအာယုံနေမှန်တိတယ်ဖြစ်ပြမှန်တိတယ်တရင်ကအဖြစ်ဖြစ်ပွားပြီးပြက်သွားတဲ့အရာမှန်တိတယ်စိတ်အပူတော့မရှိဘူးသို့တော့ဖြစ်မှုပြက်မှုတိနေတဲ့အတွက်ကြောင့်စိတ်ကငြိမ်သက်မှုတော့မရလौရှားမှုနဲ့ဂျုံတွေးနေရအောင်မအချင်းအတနှံ့ရတာတွေးကြည့်ရဆိုတော့ငါးခုမှာ အပူလည်းရှိတယ်လှူရှားမှုလည်းရှိအပူအေးသွားတာတော့မပါကြမ်းမလဲလှူရှားမှုကြမ်းတယ်ဒါကြောင့်မလို့အဲ့ဒီငါးခုလုံးရွှေ့ပြီးတော့ဘိုးဘဲဓမ္မယုံဓမ္မယုံထဲမှာတော့၆မျိုးတည်းကနိဗ္ဗာန်ကိုရောက်သွားတော့မှပဲနိဗ္ဗာန်အယုံရောက်သွားတော့မှငြိမ်းအေးမှုလွတ်မြောက်မှုတည်တာမှုဆိုတာအဲ့ဒါရပါတဲ့ဒါအဲ့ဒါဆိုရင်ဒါအယုံနဲ့ပတ်သက်ပြီးတော့ထိုက်လျောက်တည်တည်ထိုက်ထိုက်တာလေးနည်းနည်းကြည့်သွားပါဦးနောက်တစ်ပတ်လည်းပဲအယုံမှာကြည့်ပြတော့ ဒါလေးနဲ့ပဲဆက်သွာပြခြင်းလဲဆက်သွာပြအောင်ပါအကြွေပြများဒီနေရာမှာမပါရင်လည်းအစပိုင်းမှာေတုအာရမဏပြန်တွဲတာတော့မဟုတ်နောက်ပိုင်းပစ္စည်းတွေနဲ့ပြန်တွဲတဲ့အခါမှာဒီတဘတော်တရားတွေပါလာအောင်ပါပဲအခုမိမိတို့တိထားတဲ့အတိုင်းလူတွေ့ရင်နည်းနည်းခက်ဆိတ်ဆိတ်တော့ကြည် indu မဟုတ်ဘူးကွအစင်းအတန်ကြားရဲ့ပိုကောင်မဟုတ်ဘူးကွအတန်အဲ့ဒီလောက်လေးတော့ကြောင်နိုင်အောင်ပထမကြိုးစားအဲ့ဒီလိုကြောင်လည်မှုကနေဒီတဘာဝကအခုပေါ်အခုပြောက် တရင်္ဂအဖြင့်ရှိန်ဟုံပြင်းစွာပြောင်းလဲနေပါလားဆိုတာကိုတရီသာဘီညာဉ်လေး ਨੇ ထောက်ကြည့်အဲ့ဒီလုပ်ငန်းလေးတော့လှုပ်သွားဒီနေရာဒီပေါ်မှာသူ့ရဲ့တဘာဝအတိမြင်ပြီးတော့သူ့ညင်းငွေပြီးတော့ရောင်ရွှေ့မှုဆိုတာဖြစ်ပေါ်လာလိတ်မယ်ဒါကအလုလုမဲ့လမ်းစဉ်အလုမလုဖက်နဲ့ဘာမှမရဘာမှမရတော့အခုဂျာပုနာဝါနဲ့တော့အဲဟုတ်သလိုလိုပဲရှိပါတယ်တကယ်လက်တွေ့မရနိုင်သေးဘူးကလေးစာတင်ပြေးလိုက်သလို ကောင်းမှာပြောလိုက်တော့တိတလူလူနဲ့သူပြန်မကြဲ့ရင်မတိပါဘူးပြန်မရေးရင်မကြွဉ္ဉ္ဉ္မအောင်။ဇောနိတူသာပဲတရားလည်းပဲတိတလူလူနဲ့ရှေ့ဆက်လေလာ بوا မြာစ조사အာထုတ်မှုမရှိရင်ပြန်ပျောက်သွားလေ။ဒါအောင်ရှေ့ဆက်ပြီးတော့မိမိတို့조사လေ။조사တဲ့အခါမှာခုနပြောရဲမလား။ငိုတိထားတဲ့အတိရတော့အထူးပြောစရာမလိုတော့ဥဒာတိ၊ကိုယ်တိ၊နွားတိ၊လူတိဒါအပြဒနာမရှိဘူး။အခုမှတိရမဲ့အတိရတော့조사ပြီးလေ့ကျင့်ပြီး ခြေချင်းမှာအများတီနဲ့အမြဒီတီဆိုတာမိမိတို့စိတ်မှာတည်သွားမှာတည်သွားဒီနဲ့အမြကြောင်ရွှေမှုဆိုတာဖြစ်ပေါ်လာ။ကြောင်ရွှေဒီနဲ့အမြလုံမြောက်မှုတက်တာမှုဆိုတာရသွားမှာပဲ။ဏီလာဝေလာဆိုတာတော့ကိုပေါမှုတည်တယ်။ကိုကဋက်ခံကောင်းလို့ရုပ်တရဲ့အကြောင်းကလည်းအကြီးအကျယ်ပံ့ပိုးခဲ့ရင်ချက်ချင်းတော့ကိစ္စပြီးသွားနိုင်တယ်။အဲ့ဒါမှမဟုတ်လည်းပဲအဲအုံဒီရင်သလိုပဲအချိန်တန်တော့ ရင်ပြီး6သွားတာတိကာတာကအရေမရှိဆံမရှိပုံသီးလေးတွေတော့ကြတော့အရေလေးတွေဆံလေးတွေတဲလာဒီအရေဆံတွေကလည်းဒီတိုင်းနေလာမဟုတ်ဘူးတော့ဂျင်းပြီးတော့ဘာဖြစ်သွား6သွား6ပြွေကြတဲ့ဘဝရောက်သွားအဲဒီချိန်ခါမှာအပင်ပေါကြည့်ပေါက်တယ်6သွားရင်ပင်ပေါက်လားမပေါက်ဘူးလားအဲဒိုနီတူသွားပဲမိမိတို့တရားဓမ္မအရွေ့ရွေ့နဲ့သွားနောက်ဆုံး6တဲ့စီတီဆိုရင်မက်မက်တို့ဖို့တော့အဲဒလို၄ဘန်တော့အပင်တွေပေါက်လာမှာပဲ အရៃဘာဖြစ်ဝင်လိုက်တာညာဖြစ်ဝင်လိုက်တာတော့မဟုတ်ねလှုပ်လို့လည်းမရဘူးလှုပ်ရင်လည်းနန်းချောင်းလွဲတယ်လို့ခေါ်ပါတယ်အဲဒါဆိုရင်ဒီနေ့အတွက်အချိန်ချိန်သွားပြီးဖြစ်လို့ဘုရားတာဒနံစီရန်ဒိဋ္တုသုံးကြိမ်ဖြင့်အဆုံးသတ်ကြရအောင်ဘုရားတာဒနံစီရန်ဒိဋ္တုဘုရားတာဒနံစီရန်ဒိဋ္တုဘုရားတာဒနံစီရန်ဒိဋ္တုသာတု Ah do da.